the network Chitoro Jagre, Secretary, Secretary Kama, Dile, Chimabo, Pavio, Comle, Sinara Kama, Yagajano Woody Generally, Yosi, Kanzaya, Eragara Palestro, General Boama, the Kali, Loke, Mao Yabu, the Kali Jay, Koya Boaga, Dita Kua, my Yamu Yameha, Di Takua Di, a Chanziga, Aumiyame, Tomo, Nabuaga, and Low. Pizza, John Mushi, Dave Balumia, Pilia, the Lelo, Gerard Kali, Senzami Yashide. So, Yailo, my you, the Kali, you will look at why will it shed the Bilu Yam, you know? Sayibu, my daughter. So, Gerard, you like the Lujaro, Jara, Karanashi. Now, you like the Jamu of Shila? Oh, be Gerard, the Gelo, not Gerard. Yoga the Kuku Pillow, Uba, Sijo, Dujo, Nalo Yoga, Dujo, Shilo General Sega, Toy Kajaye, Emma, see when they got in about meter lesero. We know you Dema, me a poor, me a meet Dazu, a pay made Emma, and yoga she did, she lalo in zone, made out General Joyama Pity. Now let her laugh up, come on, no, General Yera, who must win, General. General Poso in, no Sijo do you see there? So General Mima like that, you do it like so any you like the Haga, any the cool game home. General Papilomia General Pishi Duale, Papilomia General Apitari Pit Duale, Mania General Jagay. So General Janza the Kugo Yenzo, Gia, Yoma, Kanji, Nga, and Sen, Yoma Hanging is Sen. Yoma Kanyinga, eh? Senate. Twivila, Samin and Nian Machine together, chance out this way. Yoma Kanyi, Nang, Senate, Twivil to go Patty out, not just at the Nazaro. You go out by a Patty out in it though? You got your patty, your patty out, not day, nay, though. Ijaya Muga, Pitiadi, Yaudo, Archie, Iloga, we, a Pitia Archie, Pejia, when they Niki, Lubano, Pishi Doja, Pejito, Yaujai. Didn't they a Pishida? She did not? General Pishi, Luri Alo, a Pishi, Dwara. Then the cuckoo low like a chamber, ho Bennett. Ho is Yangarega, a cuckoo, the Yao jump, a pipet cool jump chicken. Jeruga, a pity yaga, Jerobama, and low king. I mean, one of my she at chamber, Jeruga, a pity yashi Dwaraga, Lu the Yao jump. A pity yadi deal to Archie Iloga Winari. Jerum Yamananga, a chain to Jaja. The child kind of buy let out my John Pit Digia. High Chema, not Luoji, a point like G against Masala Bennett. Lunge Litia, the Chema, Nagan Gauns on Pit Lame, Bojo Zanga, Sabio, no Shala, Sabio, look at Sio Lare, no Shala, and Yen look at a woman Lare, low Lare. The Chema do it, Usamu up here, do it, Jobamu up here, Yamananga, Lulato, Yamananga, Ipsway. So thing up way out of chamber. Generosity, which one's our lower me? The 11 the Garland of your Time met any day out there, put you on Sanga, you might be go Usam, your man and Lula, Lopi Kama, Genova, Muila Kama. Go at Kuya Nangan Nadia of it, Kuya Mapo Dene, Nangan Nadia Kuya, a Piwa Yabio, Lula let them, your man and Nadia of Genova, Wipala. Amen. So any Lula Yena Genova type William Wingem, OCO Yele, the Hama Hoke, the Kamale, or Josa Atom Local, Toto Leve, put you on Sanga. Why will look at the Yashi Level Neon, your office, put you on Sanga, located here. Dignity, the man named Wipara to Aluma, Lula de, the man named Dadia, Wipa Yari.
ဟာငါကဘိုးကျောင်းစံလည်းမသိဘူးဘိုးကျောင်းစံလည်းတစ်ခါမှစကားမပြောခင်လည်းမခင်ဘူးအဲ့တော့ငါကမလုပ်လက်သေးဘူးငါနဲ့မဆိုင်ဘူးလို့ကျွန်တော်ပြောလို့မရဘူးကျွန်တော်အများနဲ့တော့နောက်နေကြသလိုပေါ့အများနဲ့ပြောသလိုဘွားကြီးတယောက်ကိုမှတ်ပုံတင်လို့ပြောတဲ့အခါမှာသူကဘာပြောလဲဆိုတော့နည်းနည်းပါတယ်နည်းနည်းပါတယ်ပါတယ်လဲပါတယ်ပါလဲမပါဘူးနည်းနည်းပါတယ်ဟုတ်တကယ်လည်းထုတ်ကြည့်လိုက်အိတ်ထဲမှာမော့ရတယ်သူများမှတ်ပုံတွေကနည်းနည်းပဲပါတယ်အရေးဆိုသွားလို့အဲ့ဒီမှတ်ပုံတင်ရဲ့တန်ဖိုးအဲ့ဒီနိုင်ငံသားရဲ့တန်ဖိုးကိုနားမလည်တဲ့အခါမှာသူ့အတွက်ဘာမှတန်ဖိုးမရှိလို့ဖြစ်သွားတတ်တယ်ကျွန်တော်တို့အသက်တာကတယောက်တော်သူအားဖြင့်ဒါကြောင့်သင်ရဲ့ဘဝမှာသင်အပြစ်ရှိတာသင်ကမပြည့်စုံနိုင်တာကသင်လုပ်တဲ့အရာကြောင့်မဟုတ်ဘဲနဲ့လူသားရဲ့အစားအာဒံအားဖြင့်ဒီလောကထဲကိုလူတွေစီကိုအပြစ်တရားကစောင့်ဝင်လာတာဖြစ်တယ်။ဒါကြောင့်လူတယောက်အားဖြင့်ပြစ်တရားကဒီလောကထဲကိုဝင်လာတယ်။အဲ့ဒါကကျွန်တော်တို့ကောင်းတာမကောင်းတာကျွန်တော်တို့လှုပ်တာကျွန်တော်ဆုံးဖြတ်တာမဆုံးဖြတ်တာနဲ့မဆိုင်မဲနဲ့ကျွန်တော်တို့အပြစ်တရားတွေကိုစပြီးတော့ရောက်သွားပြီးတော့တည်ခြင်းတရားကိုရောက်ရတဲ့အကြောင်းဖြစ်တယ်။အဲဒီကနေနောက်ထပ်ကျွန်တော်တို့ကိုယ်ဘဝမှာပိတ်နေတဲ့အရာတွေဒါကြောင့်ကျွန်တော်တို့ကမင်းညလည်းကျွန်တော်ပြောခဲ့တယ်ဘုရားရဲ့နိယာမကိုသဘောပေါက်ဖို့အရေးကြီးတယ်လို့ဒါခါကျကျွန်တော်တို့ကချိန်ချင်းလို့ပြောတဲ့ခါမှာချိန်ချင်းအာမင်ကပြောတဲ့ခါမှာငါတို့ယုံကြည်သူငါတို့မဆိုင်ဘူးငါတို့ကလူပြီးသားမှန်တယ်အပြစ်တရားရဲ့ချိန်ချင်းကနေကျွန်တော်တို့လွတ်မြောက်ပြီးသားဖြစ်တယ်ဒါပေမဲ့တခါလေကျွန်တော်တို့နေ့စဉ်တက်တာမှာမလွတ်မြောက်သေးတဲ့အရာတွေကကိုလုံးလုံးမဟုတ်ဘူးကိုဆုံးဖြတ်လို့မဟုတ်ဘူးကိုရဲ့အဖိုးတွေကိုရဲ့ဘိုးတွေကလုတ်ခဲ့တဲ့ဆုံးဖြတ်ခဲ့တဲ့သူတို့ကိုးကွယ်ခဲ့တဲ့အရာအဖြစ်တက်ရောက်နေမှုတွေရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒါကြောင့်ကျမ်းစာထဲမှာကျွန်တော်တို့ဟေရုဆိုတဲ့နာမည်ရှိတဲ့သူ၄ယောက်ရှိတယ်။ဘယ်နှယောက်ရှိလဲ။ဘယ်နှယောက်ရှိလဲ။ဟေရု၄ယောက်ကြောင်းကိုကျွန်တော်တို့ပြောချင်တယ်။ပထမဆုံးဟေရုမင်းကရှမာသက်ခန်းကြီး1ဘယ်အချိန်တုန်းကရှိတဲ့ဟေရုမင်းလဲဆိုတော့ယေရှုခရစ်တော်မွေးဖွားတဲ့အချိန်တုန်းကရှိတဲ့ဟေရုမင်းကြီးဖြစ်တယ်ဆိုတော့ယေရှုခရစ်တော်ကတလောကလုံးကိုကယ်ဖို့ရန်အတွက်သူကလူစားတိခံပြီးတော့မွေးဖွားလာတဲ့အချိန်မှာအရှိပြရတဲ့ပညာရှိ၃ပါးကသူတို့တွက်ချက်ပြီးတော့ဘယင်တစ်ပါးပေါ်ပြီးဘယင်တစ်ပါးပေါ်ပြီးအဲ့ဒီဘယင်ကိုငါတို့ရအောင်သွားပြီးတော့ဖူးပြောရမယ်ဆိုပြီးတော့သူကလိုက်လာလိုက်တာအဲ့ဒီဟေရုမင်းကြီးရှိတဲ့နေရာကိုရောက်လာဘယင်တစ်ပါးပေါ်ထွန်းနေဆိုတော့ဒီဘယင်ကြီးတော့တိတော့တဲ့နန်းတွင်းမှာမွေးတာလားမသိဘူးဆိုပြီးသူတို့ကဝင်ပြီးတော့မွေးတယ်မေးတဲ့အခါမှာအငယ်နှစ်မှာရှင်မာသက်ခန်းကြီးနှစ်အငယ်နှစ်မှာယခုဖွားမြင်သောယူဒရှင်မင်းဒီအဘယ်မှာရှိတော်မူသနည်းတဲ့ဒီမှာဘယင်မွေးတယ်လို့ငါတို့ခြေတွေကိုကြည့်ပြီးတော့တွက်ချက်တဲ့အခါမှာငါတို့ကမြင်တွေ့ရတယ်သိရတယ်အဲကြောင့်အဲ့ဒီဘယင်ကိုဖူးမြော်ဖို့ရတဲ့ငါတို့လာတယ်အဲ့ဒီဘယင်ဘယ်မှာလဲလို့နန်းတော်ထဲကိုဝင်မေးတဲ့အခါမှာဟေရုမင်းကြီးကစပြီးတော့သူ့ရဲ့သမိုင်းကိုလိုက်ကြည့်တဲ့အခါမှာဟေရုမင်းကသူကယူဒလူမျိုးမဟုတ်အစ်စ်မဟုတ်ဆိုတဲ့အခါမှာသူ့ရဲ့နေရာထိမှာကိုသူကြောက်တယ်ဒီဘယင်တစ်ပါးပေါ်လာဘယ်မှာများမွေးလဲမသိဘူးအဲ့ဒီဘယင်ပေါ်လာရင်ငါကနေရာရမှာမဟုတ်တော့ဘူးငါကတော့ပြုတ်တော့မှာငါကတော့နေရာဖယ်ပေးရတော့မယ်ဆိုတော့သူ့ရဲ့ဇာတိအတွေးခေါ်နဲ့သူကယေရှုကိုစပြီးတော့ကြိုးဆိုလိုက်တယ်တလောကလုံးဆိုတဲ့ထက်မှာသူပါပါတယ်ဒါပေမဲ့သူစဉ်းစားတာကဒီလူဘယင်ဖြစ်လာငါတော့ပြုတ်တော့မယ်ဒါကြောင့်ငါဒီဘယင်ဖြစ်လာမဲ့သူကိုငယ်ငယ်လေးကတခါတည်းရှင်းထားလိုက်ကောင်းမယ်လို့သူကစဉ်းစားလာတယ်ဒါနဲ့ယေရှုခရစ်တော်ကိုကြိုးဆိုဖို့လာတဲ့ပညာရှိတိုးချောင်းသားတွေကကြိုကြတယ်ကောင်းကင်တမန်တွေကကြိုကြတယ်ဒါပေမဲ့ဟေရုမင်းကြီးကတော့သူကြိုတဲ့ပုံစံကတမျိုးနဲ့စာကြိုဆိုလာတယ်အဲ့ဒီယေရှုအပါဝင်တနေ့ယောက်ကလေးတွေအားလုံးကိုတတ်ဖို့ရန်တော့သူကအမိန့်ထုတ်တယ်ဘာလို့လဲဆိုတော့သူအဲ့ဒီဘယင်ပေါ်လာရင်သူ့နေရာပျောက်သွားမှာဆိုတဲ့အတွက်ဆိုတော့ဟေရုမျိုးနွယ်ဟေရုဘယင်ရဲ့မျိုးနွယ်ထဲမှာမကောင်းတဲ့ຢာစဝင်လာဖို့ရန်အတွက်သူကိုယ်တိုင်စပြီးတော့ဆုံးဖြတ်လာတယ်သူကိုယ်တိုင်စပြီးတော့လူတွေကိုတတ်ဖို့ရန်အတွက်အကြံစီဆွဲလာတယ်အဲ့ဒါနဲ့သူကနှစ်ယောက်ကလေးအားလုံးကိုတတ်ငယ်16မှာထိုကဟေရုမင်းကြီးဒီမာကုပညာရှင်ချီလို့လှည့်ဖျားသည်ကိုသိလင်တဲ့ပြင်းစွာအမျက်ထွက်၍လူကိုဆေလို့သဖြင့်မာကုပညာရှိတို့၌စေ့စေ့မေးမြန်းပြီးတော့ကျိန်းချိန်ကာလကိုထောက်၍ဘဲလင်မျိုးမှစသောကျေးလက်ရှိသမျှတို့၌နှစ်နှစ်အရွယ်မှစ၍ထိုအရွယ်အောက်ရုပ်သောသူငယ်ယောက်ျားအပေါင်းတို့ကိုတတ်စေတဲ့သူရဲ့ကျွန်တော်ဟေရုမျိုးနွယ်ကိုကျွန်တော်စပြီးတော့လေ့လာတာဖြစ်တယ်ပထမဟေရုမင်းကြီးဖြစ်တယ်ဒါကနံပါတ်1ဟေရုပေါ့နော်
သူ့ရဲ့မျိုးနွယ်ရဲ့အစမကောင်းတဲ့အရာဝင်လာဖို့ရတယ်သူကယေရှုကိုကောင်းမွန်စွာကြိုဆိုလို့ရရတာနဲ့သူ့ရဲ့တက်တာမှာယေရှုကိုတတ်ဖို့ရန်အတွက်စပြီးတော့ဆုံးဖြတ်လာတယ်ဒီနေ့သင်ရဲ့ဒီနေ့ဆုံးဖြတ်ချက်ကသင်မမြင်ရသေးတဲ့မျိုးနွယ်ကြီးတက်ရောက်မယ်ဆိုတာနားလည်စေချင်တယ်အာမင်ဟာလေလုယာဒီနေ့ဒီနေရာမှာသင်နှုတ်ကပတ်တော်ခံယူပြီးတော့သင်ဘဝထဲမှာကောင်းတဲ့အရာစိုက်ပျိုးနေတာကသင်တယောက်တည်းကောင်းကြီးရဖို့မဟုတ်ဘဲနဲ့သင်မမြင်ရသေးတဲ့မျိုးနွယ်တွေဒီကောင်းကြီးရဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့သင်ယေရှုကိုလက်ခံဖို့ရန်ကျွန်တော်ပြောတယ်ဆိုတာကသင်တယောက်တည်းအတွက်မဟုတ်ဘဲနဲ့သင်ရဲ့မျိုးနွယ်အားလုံးကောင်းကြီးခံစားဖို့ရန်ပြောနေခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုကိုညှင်းပယ်တဲ့ဟေရုမင်းကြီးကသူ့ရဲ့ဘဝမှာယေရှုခရစ်တော်ကိုလက်မခံတဲ့ပြင်တတ်ဖို့သူကစပြီးတော့ဆုံးဖြတ်လာတယ်ပြီးတော့တဲ့အခါမှာနောက်တစ်ယောက်နောက်ဟေရုမင်းတစ်ပါးကြောင့်ဆက်ကြည့်မယ်သူ့ရဲ့လှုပ်ဆောင်မှုမရက်သွားပဲနဲ့နောက်ထပ်ဟေရုမင်းတစ်ပါးရှိရဲ့အဲ့ဒါကမာကုအခန်းကြီး6ထဲမှာပါတဲ့ຢာဖြစ်တယ်ဒါကရှင်မာသဲအခန်းကြီး1เนาะ1မှာနောက်ဟေရုမင်းနောက်ဟေရုတစ်ပါးကရှင်မာကုခန်းကြီး6ရှင်မာကုခန်းကြီး6နဲ့16ကနေ20တွေ့ပြီဆိုဖတ်ပြပါအောင်တွေ့စဖက်အောင်တဲ့တော့ဒီဖက်အောင်တဲ့တော့တွေ့ပြီလားမာကု6အငယ်16ကနေ20နော်ဟေရုဒီကြားလေဤသူကငါ၏အမိန့်နှင့်လေဘင်းကိုဖျက်သောယောဟန်ဖြစ်သေခြင်းမှထမြောက်လေပြီဟုဆိုလေ၏အထက်ကဟေရုဒီမိမိဤဖိလိပ္ပု၏ခင်မွန်ဟေရောဒီကိုသိမ်းယူသဖြင့်ထိုမိမအကြောင်းကြောင့်ဆင်လွတ်၍ယောဟန်ကိုဖမ်းဆီးပြီးလျှင်ထောင်ထဲမှချုပ်နှောင်လေ၏အကြောင်းမူကားယောဟန်ကအရှင်မင်းကြီးသည်ဤတော်၏ခင်မွန်ကိုမသိမ်းအဲ့ဟူဟေရုကဆိုလေသည်ထိုကြောင့်ဟေရောသည်ယောဟန်ကိုရန်ညှိုးဖွဲ့သဖြင့်တတ်ချင်းကအလိုရှိ၏နောက်ထပ်ဟေရုမင်းဆက်တစ်ခုကအဲ့ဒီချိန်ချင်းအောင်မင်္ဂလာအဲ့ဒီညင်းပယ်တဲ့ဝိညာဉ်အဲ့ဒီမကောင်းတာလုပ်တဲ့ဟာကိုအဆုံးမတတ်ပဲနဲ့သူကဆက်ပြီးတော့လက်ဆင့်ကမ်းဖို့သူကစလုပ်လာတယ်။ဘာလို့လဲဆိုတော့သူ့ရဲ့ညီဖိလိပ္ပုရဲ့ခင်မွန်ဟေရောဒီကိုသူကသိမ့်ပိုက်လိုက်တယ်။သိမ့်ပိုက်တဲ့အခါမှာနှစ်ချင်းဆရာယောဟန်ကမလုံနဲ့ဒါကမကောင်းတဲ့အရာဖြစ်တယ်။မလုံနဲ့လို့သူပြောတဲ့အခါမှာလူအနေနဲ့ဆိုရင်လည်းအဲ့ဒီဟေရောကနှစ်ချင်းဆရာယောဟန်ကိုတော်တော်လေးစားတယ်။တော်တော်လေးလည်းယိုသေးတယ်။စကားလည်းနားထောင်ခဲ့တယ်။ဒါပေမဲ့အဲ့ဒီသူဟေရောဒီကိုသိမ့်ပိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူကလုံးဝလက်မခံနိုင်ဘူးထို့ပြင်ဟေရောဒီကသူ့ကိုတတ်ဖို့တစ်ချိန်လုံးဖြစ်လာတာအားလုံးသိတဲ့အတိုင်းပဲသူ့ရဲ့မွေးနေ့ကိုရောက်တဲ့အခါမှာဟေရောဒီရဲ့သမီးကကအရန်တော်တော့ဟေရောမင်းကြီးကအရန်စိတ်ညွတ်လာတယ်ဒီသမီးလေးကအရန်တော်တယ်အရန်ကိုတော့မျက်နှာသာပေးပြီးတော့စုချခြင်းလာတယ်ငါဘာပေးရင်ကောင်းမလဲဘာလို့ပေးရင်ကောင်းမလဲအဲ့ဒီသမီးလေးကိုခေါ်ပြီးတော့ကဲသမီးဘာလို့ခြင်းတလဲကြိုက်တာတောင်းတိုင်းပြီးတဝက်ထိငါပေးမယ်လို့ပြောလိုက်အဲ့ဒီအချိန်မှာဟေရောဒီရဲ့သမီးကအနောက်ကိုပြန်ဝင်သွားပြီးတော့သူ့အမေကိုမေးတယ်အမေဘုရင်ကြီးကကြိုက်တာတောင်းပါလို့ပြောနေတယ်ဘာတောင်းလိုက်ရင်ကောင်းမလဲတဲ့ဒါနဲ့သူကသူ့ရဲ့ရန်မျိုးသူ့ရဲ့နော်အမြင်ကတ်နေတဲ့သူ့ရဲ့ရန်မျိုးဖွဲ့ထားတဲ့နှစ်ချင်းစရာရောချက်ချင်းသူမြင်လာတယ်ဒါနဲ့သူကပြောလာတယ်သမီးသွားပြီးတော့နှစ်ချင်းစရာရောဟန်ရဲ့ခေါင်းကိုဒီလေမနဲ့ထည့်ပေးပါလို့ဖြတ်ပေးပါလို့ပြောလိုက်တယ်အဲ့ဒါသမီးလေးကဘာမှမသိရှာတဲ့သမီးလေးကတခါလေတော့ကိုယ့်ရဲ့သားသမီးတွေရဲ့ကောင်းကြီးမင်္ဂလာပိတ်နေတာကမိဘတွေရဲ့ဆုံးဖြတ်ချက်ကြောင့်လည်းအများကြီးဖြစ်တယ်ဆိုတော့သိဖို့ဖြစ်တယ်အာမင်ဟာလေလုယာတခါလေတဲ့ရဲ့မိဘကဖခင်ကိုမသိဘဲနဲ့ဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်တွေကကိုယ့်ရဲ့သားသမီးတွေဒီကိုယ့်အထိအဲ့ဒီကနေဆက်ပြီးတော့သွားနေဆိုကျွန်တော်နားလည်ဖို့ဖြစ်တယ်ဆိုတော့အဲ့မှာသမီးလေးဘာမှနားမလဲပြန်ဝင်လာတယ်ဘင်ကြီးနှစ်ချင်းစရာရောဟန်ခေါင်းကိုပေးပါဒီသမီးလေးအတွက်တခြားရွှေငွေတွေအဝတ်စားတွေတောင်းရင်မသိတော်ဘူးလားတိုးတော့ဖခင်ကိုမသိတဲ့သူ့ရဲ့မိခင်ဟေရောဒီရဲ့အကြံပေးမှုအဖြစ်နှစ်ချင်းစရာရောဟန်ခေါင်းကိုတောင်းပလိုက်တဲ့အချိန်မှာဟေရောမဟာသွားပြီငါဂတိပေးထားတဲ့နိုင်ငံတဝက်ကိုတောင်းဆိုတော့အဲ့ဒီထဲမှာယောဟန်ရဲ့ခေါင်းကိုဖျက်ဖို့လည်းပါတယ်ဆိုတော့ငါဘယ်လိုလုပ်ရမလဲသူရန်ဝန်းနေတယ်အရန်တော့မလုပ်ချင်ဘူးတိုးတော်လည်းပဲဘယ်အချိန်မှာတို့ရဲ့ဟေရုမင်းရဲ့မျိုးဆက်တွေဆက်ပြီးတော့ချိန်ချင်းမင်္ဂလာဝင်လာလဲဆိုတော့သူကအဲ့ဒီ
ဖိလိပ္ပုသူညီရဲ့ခင်မို့အတင်းအဓမ္မသိမ်းယူလိုက်တဲ့အပြစ်ကနေစပြီးတော့ချိန်ချင်းကဝင်ဖို့ရောက်ပါတယ်ဒီနေ့ကျွန်တော်တို့ချိန်ချင်းအမင်္ဂလာမကောင်းတဲ့အရာဝင်လာတာကကျွန်တော်အပြစ်တရားအဖြစ်အခြေခံပြီးတော့ဝင်လာတယ်ဆိုတာနားလည်ဖို့ဖြစ်တယ်အာမင်ဒါကြောင့်သူ့စီမှာအဲ့ဒီချိန်ချင်းအမင်္ဂလာမရက်သွားတဲ့အပြင်သူကမတရားသိမ့်ပိုက်ထားတဲ့ဟေရောတိရဲ့အကြံဉာဏ်အဖြစ်မတတ်ချင်တော်လည်းပဲနှစ်ချင်းဆရာယောဟန်ကိုခေါင်းဖြတ်တတ်စီဆိုတဲ့အရာကိုစိတ်ညှိုးဝင်စွာဝမ်းနည်းစွာနဲ့အမိန့်ပေးလိုက်ရတယ်ဖခင်အသုံးပြုတဲ့ဖခင်ရဲ့လူနှစ်ချင်းဆရာယောဟန်ကြီးခေါင်းဖြတ်ခံရဖို့ရန်အတွက်တနေရာကနေအဓိကပါဝင်သွားတဲ့နောက်ထပ်ဟေရုမင်းကြီးဖြစ်တယ်ဒါနဲ့နှစ်ချင်းဆရာယောဟန်အသက်ခံရရတယ်ဘလို့ပဲဖြစ်ဖြစ်အကြောင်းပြချက်အများကြီးရှိမှဖြစ်တော်လည်းပဲသူ့ရဲ့လက်ထက်မှာသူကနောက်ထပ်ချိန်ချင်းအမင်္ဂလာဝင်လာဖို့ရန်အတွက်တကားနောက်ထပ်တစ်ချက်ထပ်ဖွင့်လိုက်တယ်ပြီးတော့ကနောက်ထပ်ဟေရုမင်းတစ်ပါးရှိတယ်ဟေရုအဂရိပါလို့ခေါ်တယ်ဟေရုအဂရိပါနံပါတ်1လို့เนาะပတ်တန်းတင်ထားတယ်ဟေရုအဂရိပါနံပါတ်1အဲ့ဒါကတမန်တော်အခန်းကြီး7အငယ်6တမန်တော်အခန်းကြီး7တမန်တော်ခန်းကြီး7အငယ်6ကနေ9လောက်ထိဟုတ်တယ်တမန်တော်ခန်းကြီး7အငယ်6ပြင်ဖတ်ကြည့်အောင်နော်တမန်တော်တွေ့လားပေတရုသည်ဟေရုမင်းထုတ်ခါနီးညအချိန်တွင်တန်ကြိုး20နဲ့ချီနှောင်ခြင်းကိုခံရလျက်စစ်သူရဲ့2ယောက်တို့အလယ်၌အိပ်ပျော်၍အဆောင်များတို့သည်ထောင်တကားရှိမှစောင့်နေကြ၏တဲ့ထိုအခါထာဝရဘုရား၏ကောင်းကင်တမန်သည်ပေါ်လာလျင်ထောင်အိမ်၌အလင်းထွန်းတောက်လေ၏ကောင်းကင်တမန်သည်ပေတရု၏နဘေးကိုပုတ်ခတ်၍အလင်းများထလို့ဆိုလျက်ထစေ၏တန်ကြိုးသည်လည်းပေတရုလက်မှကျွတ်လေ၏တဲ့နော်ဆိုတော့ဟေရုမင်းကပေတရုကိုထုတ်ခံပြီးပစ္စည်းရင်ခံပြီးမှဘုရားကနမိတ်လက္ခဏာပြုပြီးတော့ပေတရုကိုကယ်လိုက်တယ်အဲ့ဒီအချိန်မှာဘုရားကအထူးကယ်တာအဆောင်နေညံ့လို့လည်းမဟုတ်ဘူးအဆောင်နေတောင်းဝင်မချေလို့လည်းမဟုတ်ဘူးပေတရုလွတ်သွားတာဘုရားကြောင့်ဖြစ်တယ်ဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီဟေရုအဂရိပါနံပါတ်1ကဘုရားရဲ့လောက်ရက်ကိုနားမလဲသူ့ရဲ့အဘိုးတွေသူ့ရဲ့အရှိကမျိုးတွေဟေရုမင်းတွေကဘုရားသခင်လူတွေကိုတတ်ခဲ့တယ်ယေရှုကိုတတ်ဖို့ကြံစီခဲ့တယ်သူတို့မျိုးတွေကိုပြန်ကြည့်ရင်အာနာရှိခဲ့တယ်သူတို့ယေရှုကိုကောင်းကောင်းကြိုလို့ရတယ်သူတို့ဘုရားရဲ့လူတွေကိုကောင်းကောင်းချီးမြှောက်လို့ရရတဲ့နဲ့သူတို့ရဲ့အသက်တာသူတို့ရဲ့မိသားစုတွေမှာအမင်္ဂလာဖြစ်ဖို့ရန်အတွက်တစ်ခုပြီးတစ်ခုသူတို့ကမယမနာလုပ်ခဲ့ကြတယ်ဆိုတော့နားလည်ရတယ်ဆိုတော့ပေတရုလွတ်သွားတာကအဆောင်နေညံ့လို့လည်းမဟုတ်တော့လည်းပဲအငယ်19မှာကြည့်ရင်ဟေရုမင်းသည်ပေတရုကိုရှာ၍မတွေ့သည်ရှိသောစောင့်ရှောက်သောသူတို့ကိုစစ်ကြောပြီးမှတတ်မိအကြောင်းကိုစီရင်လေ၏လူတပ်ဖို့ကြီးပဲဟိုမကောင်းတာလုပ်ဖို့ပဲသူတို့စပြီးတော့စဉ်းစားလာတယ်ဟိုပေတရုလွတ်သွားတာဘာကြောင့်လဲသူသိတယ်အဆောင်နဲ့ကောင်းကောင်းဆောင်ရတာနဲ့တန်ကြိုးနဲ့ကောင်းကောင်းချီထားရတာနဲ့ဖခင်ကသူ့ကိုအံ့ဩဖွယ်လွတ်စေတယ်ဆိုတာသိတော်လည်းပဲသူ့ကိုစောင့်တဲ့အဆောင်တွေကိုတတ်ဖို့ရန်စီရင်လိုက်တယ်တတိယမျိုးဆက်ဖြစ်တဲ့ဟေရုမင်းအဂရိပါနံပါတ်1ထိအဲ့ဒီဘုရားကိုစန့်ကျင်တဲ့ဘုရားကိုလက်မခံတဲ့မျိုးရိုးကဆက်ပြီးတော့လိုက်လာတောက်လျှောက်လိုက်လာတယ်ပြီးတော့တဲ့အခါမှာနောက်ဆုံးဟေရုနာမည်ကဟေရုအဂရိပါဟေရုအဂရိပါမင်းကြီးနံပါတ်2ဖြစ်တယ်အဲ့ဒါကတမန်တော်ခန်းကြီး26အငယ်29ဒါကတမန်တော်26နော်နောက်ထပ်ဟေရုအဂရိပါနံပါတ်2ဖြစ်တယ်သူကတမန်တော်အခန်းကြီး26အငယ်29 26ငယ်29ကနေ29ထိဖြစ်တယ်အဲ့ဒါကကြတော့ဘာလဲဆိုတော့ပေါလုနဲ့တွေ့တဲ့ဟေရုမင်းအဂရိပါနံပါတ်2ဖြစ်တယ်တမန်တော်29အငယ်26အငယ်29မှာအိုဂရိပါမင်းကြီးကိုတော်ဒီအနာဂတိကျမ်းစာကိုယုံတော်မူသလားယုံတော်မူသည်ကိုကျွန်ုပ်သိပါသည်ဟုရှောက်၏အဂရိပါမင်းကလည်းသင်သည်ဖျားယောင်းသွေးဆောင်သောအဖြစ်ငါသည်ခရိယန်ဖြစ်လူပြီးဟု
ပေါ်လူဟာပြောဆိုလေပေါ်လူကကိုရောမဆာ၍ယနေ့တွင်ကျွန်ုပ်၏စကားကိုကြားသောသူပေါင်းတို့သည်ဤတန်ကြိုးကိုထား၍ကျွန်ုပ်ကဲ့သို့သောသူဖြစ်လူသည်သာမကလုံးလုံးဖြစ်စေခြင်းကဘုရားသခင်ကိုကျွန်ုပ်ဆုတောင်းပါသည်ဟုရှောက်လေ၏သူတို့စဉ်းစားကြည့်ရင်နော်ဟေရုမျိုးဆက်ကိုလာပြီးတော့တည်ကောင်းပြောတဲ့သူသူမဟုတ်ဟေရုမင်းတွေ့ရတဲ့သူကနည်းနည်းရလူတွေမဟုတ်ဘူးနံပါတ်1ဟေရုမင်းကယေရှုနဲ့မှတွေ့ရတယ်နောက်ဟေရုကနော်နှစ်ချင်းဆရာယောဟန်နဲ့တွေ့ခွင့်ရတယ်နောက်ဟေရုကပေတရုနဲ့တွေ့ခွင့်ရတယ်နောက်ဆုံးဟေရုမင်းကပေါလုနဲ့တွေ့ရတယ်တကယ်ဗိတိကျဲဒေါင်းတောင်းကြီးတရားဟောဆရာနော်ခရစ်စတန်နဲ့ပြောရင်ဒေါင်းတောင်းကြီးဖျားသုံးမျိုးတဲ့ဆရာတွေနဲ့တွေ့ခွင့်ရတာအဲ့ဒီလူတွေကပြောင်းလဲမယ်ဆိုရင်ပြောင်းလဲဖို့အကောင်းဆုံးရဲရဲတောက်သက်သေခံနိုင်တဲ့ဖျားရဲ့လူတွေနဲ့တွေ့ရတယ်ဟေရုမျိုးဆက်ကဘယ်လောက်ထိဖျားကအကောင်းဆုံးပြင်ဆင်ပေးထားလဲဆိုတော့တိုးတော်လည်းပဲသူတို့ကတစ်စင်ပြီးဆိုတော့ဟာညင်းပယ်တာလေယေရှုခရစ်တော်ပြောရင်းနဲ့ဘလောက်တောင်မှရှင်ပေါလုကဝိညာဉ်တော်နဲ့ဟောပလိုက်လဲဆိုတော့အဲ့ဒီဟေရုအဂရိပ္ပမင်းကြီးကဝန်ခံရတယ်ပေါလုနင်လောက်တာနဲ့ငါကားတဲ့ခရိယန်ဖြစ်လူပြီးဟုပေါလုကပြောဆိုတယ်ဘလောက်ထိတောင်မှနော်ဟောပလိုက်လဲဆိုတော့ဘလောက်ထိတောင်မှဘုရားသုံးပြုပြီးတော့နော်အေဝံဂေလိတရားဘုရားရဲ့ကောင်းကြောင်းပြောလိုက်လဲဆိုတော့ခရိယန်ဖြစ်လူနီးပါးဖြစ်သွားတယ်နောက်ဆုံးဟေရုကတနည်းအားဖြင့်ယေရှုခရစ်တော်ကိုလက်ခံနီးပါးဖြစ်သွားတယ်ဒါပေမဲ့အဲ့လိုဝန်ခံတော်လည်းပဲသူကငါခရိယန်ဖြစ်ခံနီးနေပြီနော်ဒါပေမဲ့လုံးဝမဖြစ်သွားဘူးဆိုတာတွေ့ရတယ်ပေါလုကဖြစ်လူနီးပါးမဟုတ်ဘဲနဲ့လုံးလုံးဖြစ်ဖို့ငါဆုတောင်းတယ်အဲ့ဒီလိုလည်းဘုရားကအလိုရှိတယ်ပြောတယ်ဖြစ်လူနီးပါးနဲ့သူကနောက်ပြန်ဆုတ်သွားတယ်နောက်ဆုံး40အထိအဲ့ဒီလွတ်မြောက်ခြင်းသူတို့မရလိုက်ဘာလို့လဲသူတို့ကိုယ်တိုင်ညင်းပယ်ရတဲ့ဖြစ်တယ်ဆိုတော့တမိုင်းကိုပြန်လေ့လာကြည့်တဲ့အခါမှာအဲ့ဒီနောက်ဆုံးဟေရုမင်းအဂရိပ္ပနံပါတ်1ကနောက်ဆုံးမှာသူတို့နန်းသိမ်းခံရပြီးတော့နေတန်ဘေးပြည်နေတန်ဘေးခံရပြီးတော့အခုခေတ်ကဆိုဘယ်ဘက်လဲမသိတူရကီလားအဲ့တနေရာပေါ့နော်အဲ့ဘက်မှာသူတို့ကိုမြို့တစ်မြို့နေပေးပြီးတော့အဲ့ဒီဟေရုမင်းရဲ့မျိုးနွယ်တွေနေတဲ့နေရာဒါပေမဲ့အဲ့ဒီနောက်ပိုင်းမှာဟေရုမင်းနာမည်ကိုလည်းကျမ်းစာထဲမှာမတွေ့ရတော့သလိုဟေရုမျိုးဆက်ကိုနောက်ဆုံးမတွေ့ရတော့ဘာလို့လဲဆိုတော့အဲ့ဒီနားမှာရှိတဲ့မီးတောင်တစ်ခုရှိတယ်အဲ့ဒီမီးတောင်ကတစ်ချိန်မှာဝုန်းဆိုမီးတောင်ထပေါက်ပြီးတော့အဲ့ဒီဟေရုမင်းရဲ့မျိုးနွယ်ရှိတဲ့မြို့ကိုအားလုံးချော်ရည်တွေကလွှမ်းသွားပြီးတော့ဟေရုမင်းရဲ့မျိုးဆက်တယောက်မှမကျန်တဲ့အထိအကုန်ကုန်သွားတယ်သူတို့ပြောင်းလဲမယ်ဆိုပြောင်းလဲခွင့်ရှိတယ်သူတို့ရဲ့ဆုံးဖြတ်ချက်တွေချခွင့်ရှိတယ်ကျွန်တော်တို့ကိုဘုရားကကပ္ပဥစ္စာတိုင်းကအာရနဲ့အေဝါကိုစားဖို့အသေးမစားဖို့အသေးမင်းတို့ဒီဟာစားလို့မရဘူးဆိုပြီးတော့အစကတည်းအဲ့ဒီပင်ကြီးကိုထိလိုက်တာနဲ့နာသွားအောင်ထိလိုက်တာနဲ့ကတ်လို့မရအောင်လှုပ်လို့ရရင်ရမယ်ဒါပေမဲ့ဘုရားကမလုပ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ကိုဘုရားကစိတ်ဝင်စားတဲ့ဘုရားဖြစ်တယ်အာမင်ဟာလေလုယာဒီနေ့ယေရှုခရစ်တော်ကိုသင်လက်ခံယုံကြည်တာကဘယ်သူမှလာပြီးကိုယ်စားလက်ခံပေးလို့မရဘူးကိုယ်တိုင်လက်ခံရတာဖြစ်တယ်ဟာလေလုယာအဲ့လိုပဲသင်ဘဝမှာကောင်းကြီးရမယ်ရတော့ဘုသင်လွတ်မြောက်မဲ့ရာတခုကိုသင်ကိုယ်တိုင်ဒီနေ့ဆုံးဖြတ်ချက်ချရမှာဖြစ်တယ်ဟာလေလုယာနားမရှိတဲ့ပြောရအောင်သင်ကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်တယ်လို့ပြောအောင်နားမရှိသူဒါကြောင့်ဒီနေ့ပြောမယ့်အကြောင်းအရာလေးကိုသင်ချာလေးနားထောင်စေခြင်းနဲ့တော့နားထောင်လို့ကောင်းလားမကောင်းလားကျွန်တော်မသိဒါပေမဲ့ဒီမှာရှိတဲ့သင်ရဲ့မျိုးရိုးကလေးကဘိုးဘေးဘီဘီကလေးပါခဲ့တဲ့ချိန်စာတွေကယနေ့လုံးဝလွတ်မြောက်ခွင့်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာလက်တော်လေးကိုချီးမွမ်းရအောင်ဆိုတော့ဘာဖြစ်လို့ဟေရုမင်း၄ပါးရှိပြီးတော့အဲ့၄ပါးနော်မျိုးဆက်၄ခုကြီးကျွန်တော်ပြောရလဲဆိုတော့ချိန်ချင်းအမင်္ဂလာတော့ကြားဖို့လည်းရှိမှာပါတော်တော်များများကချိန်ချင်းအမင်္ဂလာကမျိုးရိုး၄ဆက်ထိပါတယ်တဲ့ဥမာသွေးတစ်ခုကလူမျိုးတစ်ခုနဲ့တစ်ခုဆက်ခဲ့တဲ့သွေးကကိုယ့်ရဲ့သားသမီးကိုယ့်ရဲ့ဥမာတရုတ်နဲ့ဆက်လိုက်တယ်ဒါပေမဲ့ဒုတိယမျိုးဆက်မှာအဲ့ဒီတရုတ်မျိုးဆက်လူမျိုးရုပ်ထွက်တဲ့ဟာမျိုးမတွေ့ရအောင်ဒါပေမဲ့တတိယစတောထောက်လောက်မှာတော့ပြန်ပေါ်တတ်တယ်တဲ့မျိုးရိုးဆိုတာကဥမာအဖေကအဲ့ဒီယောဂရှိပေမဲ့သားမှာရှိခြင်းမှရှိတယ်သူ့ရဲ့မြေးကြမှာသွားရှိတာဖြစ်တယ်ဆိုတော့မျိုးရိုးချိန်ချင်းအမင်္ဂလာက40ထိသွားတယ်ကျွန်တော်ကိုလူငယ်အဲ့အရှိတန်း၄ယောက်အရှိခလာလာပေးပါအဲ့ဒီရှေ့ဆုံးတန်းဒီ၄ယောက်ဟုတ်အဲ့ဒီမျိုးရိုး40ပါတယ်လို့ပြောတဲ့ဟာကိုကျွန်တော်အနေငယ်ကျေးဇူးပြုပေါ်တက်လာပေးပါပေါ်တက်ပြီးတော့နော်လက်ခုပ်တီးပြီးကြိုဆိုပေးပါသူတို့
မှာတင်တဲ့အဖြစ်ရှိသူယုံလဲတော့ဖခင်ငါ့ကိုမုန်းသောသူတို့၏အမျိုးအစဉ်ဆက်တတိယဆက်စရုဒ္ဓဆက်တိုင်အောင်အဘတို့၏အဖြစ်ကိုသားတို့၌ဆက်ပေးစီရင်တော်ဖခင်တဲ့40တိသူ့အဘတွေရဲ့အဖြစ်ကိုဆက်ပေးတယ်ကျွန်တော်ဒီထဲမှာဒါကအဖိုးပေါ့သူတို့ရဲ့အဖိုးအကြီးဆုံးနော်ဒါတွေအကုန်သားဖတွေအကုန်သားဖတွေနော်အဖိုးအကြီးဆုံးပြီးတော့ဒါသူ့ရဲ့သားပေါ့ပြီးတော့ဒါအငယ်ဆုံးမျိုးဆက်ပေါ့နော်အငယ်ဆုံးမျိုးဆက်40ဆိုတော့သူကအပြစ်တစ်ခုလုပ်လိုက်ပြီကျွန်တော်နားလည်ဖို့ကမကောင်းတဲ့ရာအမင်္ဂလာဆိုတာကချိန်ချင်းအမင်္ဂလာဘယ်ချိန်မှအာရနဲ့အေဝါစီကိုအပြစ်ဝင်သွားလဲဆိုတော့ဘုရားစကားနားမထောင်တဲ့အချိန်အပြစ်လုံမိတဲ့အချိန်မှာတေခြင်းတရားကလူတွေစီဝင်လာတယ်ဆိုတော့သူတို့ရဲ့ဘိုးဖြစ်တဲ့ပထမဆုံးမျိုးဆက်ကအပြစ်တစ်ခုလုပ်လိုက်တယ်သို့မဟုတ်ခုနလိုပေါ့ယေရှုကိုညှင်းဆန်လိုက်တယ်ဟောတမျိုးလုံးမှာအပြစ်ရောက်လာဖို့ရန်အတွက်တကားလေးတစ်ချက်ဖွင့်လိုက်တဲ့အချိန်မှာသူကစပြီးတော့အပြစ်အဲ့ဒီအကျိုးဆက်ကိုစခံရတယ်ပြီးသွားတဲ့အခါမှာသူ40ပေါ့ဒါဆိုရင်ဒီသူ့လက်ကျန်ပြီးသွားပြီလားလို့ကျွန်တော်စဉ်းစားလို့ရတယ်ဒါပေမဲ့ပြန်ပြီးတော့တေချာကြည့်တဲ့အခါမှာသူကလုပ်တယ်သူကလုပ်ပြီးတော့သူ့စီကိုရောက်သွားတဲ့အခါမှာသူကဥမာဟေရိုမင်းဒုတိယမျိုးဆက်ရောက်တဲ့ချိန်မှာဟာငါဖို့ကတော့ဘုရားကိုမသိခဲ့ငါဖေကတော့ဘုရားကိုမသိခဲ့ဘူးဒါပေမဲ့ငါလဲကြရင်တော့အဲ့လိုဖြစ်စေရဘူးသူလုံးဝကိုဆုံးဖြတ်ပြီးတော့ဘုရားရဲ့လူနှစ်ချင်းဆရာယောဟန်ကိုလုံးဝမတတ်ခဲ့ဘူးပြီးတော့တော့တတိယမျိုးဆက်ဖြစ်တဲ့စရုဒ္ဓမျိုးဆက်ဖြစ်တဲ့တမန်တော်ကြီးရှင်ပေါလုကဟိုယေရှုခရစ်တော်အကြောင်းကတည်းကပြောတဲ့အခါမှာယုံလူနီးပါးဖြစ်တာမဟုတ်ပဲယုံပြီးတော့သူ့အဘိုးတွေနဲ့မတူတဲ့ဆုံးဖြတ်ချက်ကိုချခဲ့မယ်ဆိုရင်တမျိုးဖြစ်သွားမယ်တိုးတော့သူ့လက်ရောက်တဲ့အချိန်မှာသူကမရက်ဘူးမရက်ဘဲနဲ့ဟေရိုမျိုးဆက်လိုပဲနောက်ထပ်အပြစ်တစ်ခုထပ်လုပ်လိုက်တဲ့အခါမှာသူကမျိုးဆက်ရဲ့နံပါတ်1ပြန်ဖြစ်သွားတယ်နော်သူကနံပါတ်1 2 3 4ဖြစ်သွားလဲပဲသူကအဲ့ဒီဟာကိုမရက်ဘဲနဲ့နောက်ထပ်မကောင်းတဲ့အရာအမင်္ဂလာတစ်ခုထပ်ပြီးလုပ်လိုက်တဲ့အခါမှာသို့မဟုတ်ယေရှုခရစ်တော်ဆက်ပြီးညှင်းဆန်လိုက်တဲ့အခါမှာယေရှုရဲ့ကယ်တင်ခြင်းကိုဆက်ပြီးညှင်းပယ်လိုက်တဲ့အခါမှာသူကနံပါတ်1မျိုးဆက်ပြန်ဖြစ်သွားပြီးတော့သူကနံပါတ်2ပြန်ဖြစ်သွားတယ်သူက3ဖြစ်သွားတယ်သူလည်းရောက်တဲ့အခါမှာလည်းသူကမရက်ဘူးမရက်ဘဲနဲ့ဆက်ပြီးလုပ်တဲ့အခါမှာသူကနံပါတ်1ဖြစ်သွားပြီးတော့သူကနံပါတ်2နောက်ထပ်မထွက်လာသေးတဲ့မပေါ်လာသေးတဲ့မျိုးဆက်နောက်ထပ်20ကပါကျင့်ချင်းအမင်္ဂလာခံဖို့အစဉ်သင့်ဖြစ်သွားတယ်ဒါကြောင့်ကျွန်တော်တို့တက်တာမှာကြည့်လို့ရှိရင်ဥမာဖျားဒီယောဂရှိတဲ့မိသားစုဆိုအဲ့ဒီယောဂကင်ဆာနဲ့တည်တဲ့မိသားစုဆိုကင်ဆာနဲ့ကြီးပဲတည်တာကိုကျွန်တော်အံ့ဩစရာမြင်ရတယ်တခါလေငယ်ငယ်ရွယ်ရွယ်နဲ့ရင်းနစ်ပြီးတော့ဆုံးပါသွားတဲ့မျိုးရိုးဆိုရင်သူတို့မျိုးမှာအဲ့လိုပဲတော်တော်များများငယ်ငယ်ရွယ်ရွယ်နဲ့ accident တော်တော်ရင်းနစ်လေးတော်တော်တည်သွားတဲ့မျိုးရိုးကဆက်သွားတယ်ဆိုတော့မြင်ရတယ်သူတို့ချို့မိသားစုတွေကငယ်ငယ်ရွယ်ရွယ်နဲ့နော်ဥမာမိန်းကလေးဆိုရင်ဥမာ900လိုက်ပြေးသွားတဲ့ဟာမျိုးဆိုသူတို့ကအမှုမမဲ့နေရတော့ပြန်ကြည့်လိုက်ဥမာဒီမိသားစုကြည့်လိုက်လို့ရှိရင်သူတို့ရဲ့အဖိုးတွေအဖေတွေသူတို့ကိုယ်တိုင်900လိုက်ပြေးသွားတဲ့အဲ့ဒီအစင်လာလေးရှိတယ်ဆိုတော့အော်စတွေ့ရတယ်ဆိုတော့သူကမရက်တဲ့ခါမှာ तू ကနံပါတ်1ဖြစ်သွားတယ်2 3 4 तू ကမရက်တဲ့ခါမှာ तू က1ဖြစ်သွားတယ်2 3 4နောက်ထပ်မရက်တဲ့ခါမှာအဲ့ဒီမျိုးရိုးချိန်စာကိုမဖြတ်မချင်း1 2 3 4 1 2 3 4 1 2 40တိတောက်လျှောက်သွားနေတာဘယ်တော့မှရက်မှာမဟုတ်တော့ဘူးတဲ့အာမင်ဒါကြောင့်သင်အသက်တာမှာသင်မသိလိုက်တဲ့ဘိုးဘေးပြည်ပြည်တွေကပါလာတဲ့မျိုးရိုးချိန်စာတွေကိုသင်လက်ထက်မှာမဖြတ်ဘူးဆိုရင်သင်ဟာသင်မျိုးနွယ်ရဲ့နံပါတ်1ဖြစ်ပြီးတော့နောက်ထပ်လာမယ့်2 3 4ကလည်းဆက်ပြီးတော့အဲ့ဒီမကောင်းတာတွေတင်ဆောင်သွားအောင်မယ်ဆိုတာနားလည်ဖို့ဖြစ်တယ်ဟာလေလုယာကျေးဇူးတင်တယ်လက်ကိုတီးပါတော့လေးရဖို့သူတို့မရက်သွားဘူးဆိုရင်1 2 3 4နောက်ဆုံးဟေရိုမင်းရဲ့မျိုးဆက်အားလုံးကုန်တဲ့တိဖြစ်သွားတယ်ဒါကြောင့်ဒီနေ့သင်မိဘတွေကယေရှုခရစ်တော်ကိုလက်မခံခဲ့ဘူးဆိုရင်သင်လက်ထက်မှာယေရှုခရစ်တော်ကိုရပြီးတော့သင်ရဲ့လက်ထက်မှာသင်အဖိုးတွေအဖေတွေဘိုးဘေးပြည်တွေပါခဲ့တဲ့မျိုးရိုးချင်းစာအားလုံးကိုယေရှုခရစ်တော်ရဲ့အသွေးတော်နဲ့ဒီနေ့ကျွန်တော်တို့ဖြတ်တောက်ပြရအောင်ဟာလေလုယာဟာလေလုယာသင်ရဲ့မျိုးတွေမှာပါလာတဲ့အနာရောဂါတွေအားလုံးယေရှုခရစ်တော်နဲ့ကျွန်တော်ဖြတ်တောက်မှာဖြစ်တယ်အာမင်သင်ရဲ့မျိုးတွေမှာပါလာတဲ့ရှုံးနေခြင်းတွေအားလုံးမျက်နှာသာမရတဲ့မျိုးရိုးကနေမျက်နှာသာရသောမျိုးရိုးဖြစ်ယေရှုခရစ်တော်ရဲ့အသွေးတော်ကတင့်ကိုဆုံးနေစေမှာဖြစ်တယ်လက်ကိုတည်းကဘုရားကိုချီးမွမ်းရအောင်ဟာလေလုယာချစ်စရာကောင်းတဲ့ဘုရားကသူ့ကိုယုံကြည်သူတို့ကယေရှုခရစ်တော်ကိုပဲလုံးဝစုပ်ကိုင်ပေးကြတယ်အာမင်ဟာလေလုယာစဉ်းစားကြည့်ပါကိုနေတဲ့ယွာတွေကနေမင်းတို့ထွက်သွားမင်းတို့ထွက်မောင်းထုတ်ခံရတယ်ဆိုတာဘယ်လောက်ခံစားကြ
ကြောက်ဘလောက်နာကျင်ကြောက်ဒါပေမဲ့သူတို့မြို့ထဲမှာနေရယုံလောက်ဟိုသူတို့ဒါပေမဲ့အဲ့ချိန်မှာမောင်းထုတ်တော့ဘယ်မှာသွားနေဘယ်မှာနေရမှလည်းမသိဘူးဆိုတော့သူတို့မှာအားငယ်တယ်စိတ်သက်ကြတယ်ဆိုတော့ကျွန်တော်အဘိုးတွေကသူတို့တစ်တော်မှာဟိုကျွန်တော်ဖေလည်းတစ်လုံးများမှာနှစ်ပေါင်းများစွာလုပ်ခဲ့တယ်ကျွန်တော်အဘိုးတွေလည်းတစ်တော်မှာအဲ့လိုလုပ်ခဲ့တဲ့အစဉ်စဉ်ရှိတယ်ဆိုတော့သူတို့ကတစ်တော်မှာလုပ်တော့အဲ့ဒီအဘိုးကအစိုးရကိုသူကရှောက်ထားလိုက်တယ်ကျွန်တော်တို့ရွာတဲခွင့်ပြုပါကျွန်တော်တို့ရွာတဲချင်းတယ်ဆိုပြီးတော့တောင်းတဲ့ခါမှာနှစ်ရွာတဲခွင့်ပြုလိုက်တယ်အစိုးရနိုင်တော့အစိုးရနှစ်ပေါင်းကျွန်တော်တို့မမြင်ရတဲ့ခဲတာပေါ့နော်ဒါနဲ့နှစ်ရွာတဲလိုက်တယ်အဲ့ဒီတဲကနော်တရွာဆိုရင်ဒီဆံမုံတော်တို့နော်ဆရာကောင်တော်တို့သူတို့နေထိုင်နေဝေးဖွားတဲ့နာနွိုင်းဆိုတဲ့ရွာတရွာအပါဝင်ဖြစ်တယ်ဆိုတော့သူတို့ကအဲ့ဒီရွာနေရွာကိုတီခွင့်သူတို့ကရသွားတဲ့အခါမှာတကယ်တော့ဘယ်မှာနေရမလဲဆိုတော့မသိဘူးအိမ်ပျောက်သွားပြီယာပျောက်သွားပြီနေရမယ့်နေရာမရှိတော့ဒါပေမဲ့ဒီနေ့ကျွန်တော်ကောင်းကြီးရနေတာဒီနေ့ကျွန်တော်ဒီကဲတော့စင်ပေါ်မှာစကားပြောနေတာကျွန်တော်လုပ်ခဲ့တာတခုမှမပါယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးမှုနံပါတ်1ဖြစ်တယ်လို့ကျွန်တော်မမြင်ခဲ့ရတဲ့ကျွန်တော်အဘိုးတွေရဲ့ယေရှုခရစ်တော်ကိုရွေးချယ်မှုကယနေ့အထိကျွန်တော်ရဲ့မျိုးဆက်တည်မြင်ရနေခြင်းဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်လူတွေကတခါလေဘုံအံ့ဩတယ်တခါကျဟာဘာဖြစ်လို့လောက်ကြည့်အောင်ဘုရားသုံးတယ်တခါလေကျွန်တော်ကိုယ်စဉ်းစားဘာဖြစ်လို့ငါ့ကိုဘုရားကလောက်သုံးတယ်ကျွန်တော်မမြင်ခဲ့ရဘူးတဲ့ကျွန်တော်အဘိုးတွေကယေရှုကိုရွေးချယ်ခဲ့လို့ဖြစ်တယ်ဒီနေ့သင်ယေရှုနဲ့ရွေးချယ်ယေရှုကိုလုံးဝဘာနဲ့မှအဆောင်ထိုးပဲနဲ့ဘာနဲ့မှမလဲပဲနဲ့သင်ရဲ့တက်တာမှာလက်ခံခြင်းဟာအခုကျွန်တော်ဘိုးတယောက်မှကျွန်တော်မမြင်ဘူးပါဘူးအဲ့ဒီရွာတဲခဲ့တဲ့ဘိုးတွေတစ်ခါမှမမြင်ဘူးဒါပေမဲ့သူ့ကိုရွေးချယ်သောသူတိုင်းရဲ့မျိုးရိုးကိုအကောင်းကြီးကောင်းကြီးပြုခြင်းတဲ့ဘုရားကဒီနေ့အထိပြုနေလို့ဖြစ်တယ်ဟာလေလုယာလာမယ့်မျိုးဆက်တွေကိုလည်းပြုဖို့ဖြစ်တယ်ဟာလေလုယာကျွန်တော်ရဲ့တူလေးတွေအခုကျွန်တော်အမကြီးဆုံးဆုံးသွားပြီကျွန်တော်အမကြီးဆုံးပါသူကလေးနှစ်ယောက်ကြံခဲ့တယ်အဲ့ဒီကလေးနှစ်ယောက်အထိယုံကြည်ခြင်းကြီးမားစွာရှိတယ်ကျွန်တော်တူလေးက9နှစ်မရှိသေးရှိသူဟိုအเจ้าမှာဟိုမူဂျိုတက်တဲ့ချိန်မှာပေါ့အเจ้าမှာတက်တဲ့ချိန်မှာတရက်တော့ပြန်လာတယ်သူ့ကိုပြောတယ်ပူဒီနေ့ကျွန်တော်တငယ်ချင်းကိုအေးကူကြီးလုပ်လိုက်တယ်9နှစ်ကလေးကအဲ့ तू ကအမြဲတမ်းလေထမင်းဆိုင်ဆူတောင်းတယ်သူတငယ်ချင်းတွေအဲ့လိုလုပ်တဲ့ခါမှာသူ့ဘေးနာတငယ်ချင်းတွေလည်းဟာအရင်စိတ်ဝင်စားပြီးတော့ तू ကပြောပြပြီးတော့ထမင်းပဲဆိုင်အတူတူဆူပဲတောင်းနေပြီသူတို့ကအဲ့ဒါပြန်လာသူ့ဘိုးတဲ့တကသူ့ဘိုးတဲ့ဒီနေ့ကျွန်တော်တကယ်တော့ကယ်တင်ရေးပြောလိုက်ဟာမင်းဘယ်လိုပြောလိုက်ယေရှုကြောင့်ပြောတယ်ပြောအဲ့ဒါဘလို့ပြီးသွားတယ်ပေါ့ပြီးသွားတော့ကျွန်တော်သူ့မေးလိုက်တယ်မင်းယေရှုကိုတကယ်ယုံလားလို့မေးတယ်ယုံတယ်အေးအဲ့ဆိုငါဆူတောင်းပေးမယ်ဆိုပြီးအော်တော်ဘောလုပ်လိုက်တယ်တယောက်တည်း one by one ဆွဲလိုက်တခါတည်းအဲ့ဆိုငါတော့လိုက်ဆိုပါညာလုပ်လိုက်လားဘာဘယ်လိုလုပ်လိုက်တော့မသိဘူးနော်9နှစ်မှာကိုတရားဟောနေပြီအော်တော်ဘောကလုပ်လိုက်ဆက်ကပေးလိုက်ပြီကျွန်တော်တို့အဘိုးတွေသူ့ရဲ့အဘိုးတွေမမြင်ဘူးတဲ့အဘိုးတွေရဲ့ကောင်းကြီးမင်္ဂလာကသူ့အထိဆက်သွားနေတော့ဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီကြောင့်ရှင်ပါစဉ်းစားကြည့်လူတယောက်ရဲ့ဆုံးဖြတ်ချက်တစ်ခုပဲဖြစ်တယ်နောအေးရဲ့နော်အပြစ်လုံးလိုက်ပြီးတော့စပီးရင်မှုတဲ့ဖခင်ရဲ့စိတ်တော်နဲ့တွေ့တဲ့သူလို့သတ်မှတ်ခံရတဲ့နောအေးကြီးကတစ်ချိန်မှာအရက်မူပြီးတော့အိုးဘာမှမသိတော့တဲ့ချိန်မှာသူ့ပါဇက်ထဲထွက်လာတာကအာမင်ကစကားတွေဖြစ်သွားတယ်သူ့ပါဇက်ထွက်လာတာကကြိမ်ချင်းအာမင်ကတွေဖြစ်သွားတယ်သူ့မြေကိုချိန်လိုက်တယ်ဟိုအဲ့ဒီမြေကအခုထိနော်ကျွန်တို့ရဲ့ကျွန်ဖြစ်ရတယ်နော်တချို့တွေကလည်းနော်လူမဲတွေရဲ့မျိုးရိုးအစလို့ပြောကြတယ်ချို့တယ်ဒါကြောင့်လူမဲတွေနှစ်ပေါင်းများစွာကြိမ်ဟိုကျွန်အဖြစ်သူတို့နေခဲ့ရတာကသူတို့ရဲ့အဘိုးကြောင့်ဖြစ်တယ်လို့တခါပြန်ပြီးတော့လေ့လာဆန်းစစ်တဲ့သူပြောတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာသင်အဘိုးတွေသင်အဖွားတွေသင်ရဲ့ဘိုးဘေးပြည်ပင်တွေရဲ့ဆုံးဖြတ်ချက်တစ်ခုကဒီနေ့ဒီသင်အသက်တာမှာတက်ရောက်နေသေးတယ်ဆိုရင်ခုနကကျွန်တော်ပြောသလိုဘိုးချုပ်အောင်ဆန်းတစ်ယောက်တည်းကဥဆောင်ပြီးတော့မြန်မာနိုင်ငံလွတ်လိုက်တဲ့ချိန်မှာကျွန်တော်တို့ဘာမှမဆိုင်သလိုခံစားရတဲ့ကျွန်တော်တို့ကလည်းလွတ်မြောက်ခြင်းခံစားရလူတယောက်အာဒံကအပြစ်တရားကိုလက်ခံပြီးတော့ဘုရားကိုညှင်းဆန်ပြီးတော့အဲ့ဒီအပြစ်တရားစဝင်သွားတဲ့ချိန်မှာအာဒံရဲ့မျိုးဆက်ဖြစ်တဲ့ကျွန်တော်တို့အားလုံးကအပြစ်ရှိသွားတယ်ဘယ်လို့မှပြန်ကယ်လို့မရတော့ဘယ်လို့မှပြန်လုပ်လို့မရတော့ဘယ်လို့မှပြန်ပြီးတော့ဖြောက်မဲ့အောင်လုပ်လို့မရတော့တဲ့အချိန်မှာလူတယောက်အားဖြင့်ဘုရားကပြန်ပြီးတော့ကယ်ဖို့ဆုံးဖြတ်လာတယ်ဘုရားကအပေါ်နေငကိုးတွေပြပြီးတော့ဝုန်းဝိုင်းနဲ့မကယ်ဘူးလူစားတိခံတဲ့
ယေရှုခရစ်တော်အားဖြင့်ကျွန်တော်တလောကလုံးရဲ့အဖြစ်ကိုပြန်ကယ်တင်ခဲ့တဲ့ဘုရားဖြစ်တယ်ဟာလေလုယာဟာလေလုယာလက်ကိုတီးပြီးတော့ထိုယေရှုခရစ်တော်ကိုဂုဏ်ပြုကြကျွန်တော်ကနေရင်တိုင်ရင်နဲ့ရုပ်ရည် press ဆိုပြီးတော့ကျွန်တော်တို့ကတန်ရှင်းသူဖြစ်သွားတာမဟုတ်ဘူးလူတယောက်ကြောင့်အဖြစ်ရှိတဲ့လူသားတွေအတွက်လူသားခံယူတဲ့လူစားတိခံယူတဲ့ယေရှုခရစ်ကပြန်လည်ပြီးတော့ကျွန်တော်တို့အတွက်ကိုလာပြီးပြန်ပေးဆက်ရဖြစ်တယ်အဲ့လိုပဲနောအေးရဲ့တက်တာခုနကြည့်တယ်လို့သူ့ရဲ့နော်သားသမီးသူ့ရဲ့သားသူ့ရဲ့မြေသူ့ရဲ့မမြင်ရသေးတဲ့မျိုးနွယ်အထီးအမင်္ဂလာဖြစ်ဖို့ရန်အတွက်သူ့ရဲ့ပြုလိုက်တဲ့အမှုသူ့တကားဖွင့်လိုက်တဲ့တကားတစ်ချက်ကရင့်မှုခြင်းဖြစ်တယ်။ဒါကြောင့်ဒီနေ့သင်ရဲ့ငါလူငယ်လေးပဲရှိတယ်ငါမှသားသမီးလည်းမရှိဘူး။ငါမှဘာမျိုးဆက်မရှိဘူးငါအဲ့ဒါငါဖေနားထောင်ရမှာငါအဖိုးနားထောင်ရမှာမဟုတ်ဘူး။သင်ဒီလေတစ်ချိန်မှာနောက်ထပ်မျိုးဆက်တွေကိုတည်ဆောင်သွားမယ်သူဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာကောင်းကြီးရဖို့ရန်အတွက်ခုနကျွန်တော်၄ယောက်လို့ပေါ့ကို့အဖိုးကဘာပဲလုပ်ခဲ့ပါစေကို့ဖေကဘာပဲလုပ်ခဲ့ပါစေသင်ဖေကမူရစေဝါဆွဲခဲ့တဲ့သူဖြစ်လေသင်ဖေကအရဲ့ရဲ့ကျေးကျွန်ဖြစ်လိမ့်မယ်ဒါပေမဲ့သင်လက်ထက်မှာသင်အဲ့ဒါကိုလုံးဝလက်မခံနဲ့ယေရှုရဲ့အသွေးတော်နဲ့အဲ့ဒါကိုဖျက်တောက်ဖို့ဆုံးဖြတ်ပါဟာလေလုယာဟာလေလုယာဒီမှာကိုယ့်ရဲ့မိဘတွေကခရစ်တော်ကိုမယုံကြည်ဘဲနဲ့ပါလာတဲ့မျိုးရိုးချင်းချင်းအားလုံးဒီနေ့ယေရှုခရစ်တော်အပြင်ပြတ်တောက်ခြင်းရသောသူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာဟာလေလုယာဒါကြောင့်ငါဖေတဲ့အလိုပဲဘယ်လောက်တိတူလဲဆိုတော့နော်အဲ့ဒီတခြားတယ်မပြောနဲ့နော်အကျင့်အောင်တူတယ်ဥပမာကျွန်တော်တူမာလေးကမွေးလာတဲ့အချိန်မှာသူကျွန်တော်ရဲ့အဖိုးမမြင်ဘူးလိုက်ဘာမှမသိဘူးဒါပေမဲ့သူမွေးလာတဲ့အချိန်မှာနည်းနည်းကြီးလာပြီးလမ်းလျှောက်တော့သူလမ်းလျှောက်တဲ့ပုံစံကျွန်တော်အဖိုးလမ်းလျှောက်တဲ့ပုံစံဖြစ်နေတာသူတို့ကမြင်ဘူးနော်ဘယ်သူမှလည်းမသိပေးဘူးနင့်ဘွားဒီလိုလမ်းလျှောက်တယ်မသိပေးဘူးဒါပေမဲ့သူလမ်းလျှောက်တဲ့ပုံနဲ့ကျွန်တော်အဖိုးလျှောက်တယ်လို့လျှောက်တာသူကျွန်တော်မြင်ကြီးစမ်းနင့်အဖိုးလျှောက်တဲ့ပုံစံလားနင့်အဖိုးလျှောက်တဲ့ပုံစံတခါမှမမြင်ဘူးလမ်းလျှောက်တဲ့ပုံစံတော့ပါတယ်ပြောချင်တာကမျိုးရိုးလိုက်တယ်ဆိုတာကကျွန်တော်တို့စကားဖြစ်ပြောတာလုံးဝမဟုတ်ဒီနေ့ကျွန်တော်ရဲ့တက်တာကဒီနေ့သင်ကန်ကောင်းလို့နော်သင်စင်ပြေလို့ကျွန်တော်ခဏကြာကန်ကောင်းတယ်ဒီနေ့ဒီနေ့စင်ပြေတယ်အဲ့ဒါကြောင့်သင်ကန်ဆိုးလို့ကန်ကောင်းလို့မဟုတ်ပဲနဲ့သင်မမြင်နိုင်တဲ့သင်ရဲ့ဘိုးဘေးတွေရဲ့ပါလာတဲ့မျိုးရိုးချိန်ချင်းကသင်မှာဆက်ပြီးတော့မရက်တန့်ပဲနဲ့တွားနေတာဆိုရင်ကျွန်တော်စဉ်းစားရရှိတယ်။ကျမ်းစာထဲမှာနောက်တစ်ယောက်ကိုကြည့်ချင်တယ်အဲ့ဒါကဘာလဲဆိုတော့ပြည်တစားမှာယာခတ်ဖြစ်တယ်။ပြည်တစားမှာယာခတ်ကယောရှုခန်းကြီး1ထဲမှာယောရှုကသူ့ရဲ့တရှို2ယောက်ကိုလွတ်လိုက်တယ်။တရှို2ယောက်ကိုလွတ်လိုက်တယ်တွားပြီးတော့လေ့လာခိုင်းတယ်။လေ့လာခိုင်းတဲ့အခါမှာအဲ့ဒီမြို့ထဲကိုရောက်လဲရောက်ရောထောက်လိုင်းရဲ့အရန်ကောင်းတယ်။ထောက်လိုင်းရဲ့အရန်ကောင်းတော့ချက်ချင်းတရင်ရတယ်ဟာ2ယောက်ဝင်လာတယ်ဘလို့ဘယ်ကိုသွားတယ်ဘယ်လမ်းကိုဝင်သွားလိုက်ဆိုတော့ချက်ချင်းစစ်သားတွေလိုက်တယ်ထောက်လိုင်းရဲ့ပြန်လိုက်တယ်ဖမ်းဖို့တတ်ဖို့ဒီတရှို2ယောက်ကတော့လွတ်ပေးလို့ဖြစ်ဘူးဆိုပြီးတော့လိုက်တဲ့ချိန်မှာအဲ့ဒီတရှို2ယောက်ကဘယ်အိမ်ထဲဝင်သွားလဲဆိုတော့ပြည်တစားမှာယာခတ်ရဲ့အိမ်ကိုဝင်သွားတယ်ဝင်သွားတဲ့ချိန်မှာစစ်သားတွေလည်းတိတ်ပြီးဒီနိုင်ငံဆိုးရကချက်ချင်းအထက်ကိုဝင်လာတယ်ဒီထဲကိုတရှို2ယောက်ဝင်သွားတယ်နော်အဲ့ဒီတချို့ညောင်ငါတို့နိုင်ငံဒုက္ခပေးမဲ့သူတွေငါတို့နိုင်ငံကိုသိမ့်ပိုက်မဲ့သူတွေမြန်ထုတ်ပြီးငါတို့ကိုထုတ်ပြီးပြည်သူ့မှာယာခက်ကအဲ့အချိန်မှာသူ့ရဲ့မျိုးရိုးကမကောင်းတဲ့မျိုးရိုးဖြစ်ခဲ့တယ်။သူ့ရဲ့အလုပ်ကမကောင်းတဲ့အလုပ်လူတွေနှာခေါင်းရှုံတဲ့အလုပ်လူတွေယွန်ရှာတဲ့အထင်သေးတဲ့အလုပ်ပြည်သူ့အလုပ်ကိုလုပ်တဲ့ယာခက်ဖြစ်တယ်။သူကအဲ့ဒီတိုင်းဆက်သွားမယ်ဆိုရင်သူ့ရဲ့မျိုးဆက်ကလည်းအဲ့ဒီလုံးပဲဆက်လုပ်မှာပဲ။ဒီတိုင်းပဲဆက်သွားမှာဒါပေမဲ့သူ့ရဲ့ဘဝကိုအစိုးရအားလုံးရက်ပြီးတော့ထူးခြားတဲ့အသက်တာဖြစ်လာဖို့ရတဲ့ရာခက်ကောင်းကောင်းဆုံးဖြတ်ဖို့စဉ်းစားလာတယ်။ဒါနဲ့သူကပြောလိုက်တယ်ချက်ချင်းပဲလာတယ်ဟုတ်တယ်လိန်လို့မရတော့အတိအကျလေးဒီထဲဝင်သွားတော့တွေ့တယ်။အဲ့အတွက်လိန်လို့တော့မရ။ဝင်လာတယ်2ယောက်ဝင်လာတယ်တဲ့။ဒါပေမဲ့အဲ့ဒီ2ယောက်ကတဲ့ဝင်ပြီးတော့ချက်ချင်းထွက်သွားပြီးတဲ့ဒီလမ်းနေသွားပြီးဒီလမ်းသွားပြီးတဲ့မြန်လိုက်မိလောက်သေးတယ်လိုက်ပါတဲ့တေးချလာတယ်လိုက်မြင်အောင်လိုက်ဒါနဲ့ဟိုစစ်သားတွေအဲ့2ယောက်ကိုဟိုလမ်းလွဲပြီးလိုက်တာမြင်လည်းမမြင်မိလည်းမမြင်ဘူးသူကအိမ်ထဲမှာသားအပေါ်မှာသားလေးဖွက်ထားတယ်ဘာလို့လဲဆိုတော့သူ့ရဲ့ဘဝဒီလိုမျိုးဖြစ်တဲ့စားဘဝဒီလိုမျိုးမကောင်းတဲ့ဘဝနဲ့အဆုံးသတ်ဖို့သူမလုပ်ချင်ဘူးသူရုံးဘက်ကိုစာဆုံးဖြတ်လာတယ်တကယ်တော့သူ့ရဲ့ဆုံးဖြတ်ချက်ကအရန်ကြောက်စရာကောင်းတယ်သူ့နိုင်ငံကိုသူစော်ကားတာသူ့နိုင်ငံကိုတစ္ဆာပေါက်တာတ
တကယ်လို့များဟိုစစ်သားတွေကမယုံမဲနဲ့မယုံဘူးငါတို့ကဒီထဲမှာဝင်ရှာမယ်ဆိုပြီးရှာလိုက်လို့တွေ့သွားရင်ရာခတ်တမိသားစုလုံးအားလုံးအသက်ခံတိုးတော့သူ့ဘဝရဲ့ကြင်ချင်းအားလုံးလွတ်မြောက်ဖို့ရန်အတွက်သူကထူးခြားတဲ့လို့ကိုစလုပ်လာတယ်ဟာဒါနဲ့တော့ပြောတယ်မင်းတို့ဒီမျိုးကိုလာတော့မယ်ဆိုတာတိတာနဲ့မင်းတို့တော်ထဲမှာတဲ့မင်းတို့ဘလို့တွေဖခင်ကအထူးပါရှိတယ်။အိုးပင်လေတွေကိုဘလို့နှချမ်းခွဲခဲ့တယ်။ဘယ်လိုမျိုးဖခင်ကမင်းတို့ကိုကျွေးမွေးတယ်ဆိုတာငါတို့မျိုးသူမျိုးသားတွေအားလုံးကြားတယ်တဲ့။ဖခင်လုပ်တဲ့မူအဝါစာကောင်းတယ်။ဘယ်လိုများကြားတယ်။အခုလိုအင်တာနက်ရှိလို့နော်တယောက်က TV Facebook မှာအများနဲ့တင်ပေးနေလို့နော်မာနဖို့ကောက်တဲ့အချိန်မှာရရရရေးလဲ selfie လေးဆွဲပြီးတော့နော် page မှာတင်ထားတယ်။နော်သူတို့လူမျိုးတွေရဲ့ page သူတို့ဖွဲ့ရဲ့ page မှာတင်ထားလို့မြင်ရတာမဟုတ်ဘူး။ဖျားလုံးတဲ့အရာကလူတွေမသိလို့မရဘူးအာမင်ဖျားရဲ့ကောင်းမြတ်ခြင်းဖျားရဲ့တကိုးကြီးခြင်းကဘုံဘုံထားလို့မရဘူးမင်းတို့လာမယ်ဆိုတော့သိတယ်ငါတို့တစ်မျိုးလုံးအကြောက်နေပြီတဲ့အဲ့တော့ဘာမှမကြောက်နဲ့ဒါပေမဲ့တစ်ခုပဲနော်မင်းတို့ငါတို့မျိုးကိုလာသိတဲ့အခါငါတို့အိမ်ငါ့ကိုတတိယပါမမေ့ပါနဲ့အဲ့ဒါဟိုတချို့တယောက်ကဟာစိတ်ချလုံးဝငါတို့မင်းရဲ့အိမ်ထဲမှာရှိတဲ့မင်းမဲမဟုတ်ဘူးနော်မင်းအိမ်ထဲမှာရှိတဲ့သူအားလုံးငါတို့မတတ်ဘူးဘာနဲ့ငါတို့တတ်တယ်ယူလဲဆိုတော့ရော့ဆိုပြီးတော့ကျိုးနီဖဲကျိုးစားအနီလေးပေးလိုက်တယ်မင်းဒီကျိုးလေးကိုအဲ့ဒီတကားပေါက်မင်းငါတို့တွေ့ဆင်းခဲ့တဲ့အဲ့ဒီပေါက်လေးမှာချိတ်ထားလိုက်ငါတို့တမျိုးသားလုံးငါတို့ကြီးညာထားပြီးသားကြီးညာထားမယ်ဒီအနီရောင်ကျိုးလေးတွေ့ထားတဲ့အိမ်မှာရှိတဲ့သူအားလုံးဘယ်သူမှမတတ်ဘူးပစ္စည်းဘာပစ္စည်းမှမယူဘူးဘာမှထိခိုက်ပစ္စည်းမရှိစေရဘူးငါတို့အာမခံတေးကြတယ်နော်ချိန်ပြီးတော့ပြောချိန်တယ်ငါတို့ထာဝရဘုရားကိုချိန်ပြီးပြောတယ်လုံးဝမင်းတို့အဲ့ဒီအိမ်ထဲမှာရှိတဲ့သူအားလုံးဘာမှမလုပ်ဘူးတေးချတယ်အာမခံဟုတ်ပြီဆိုပြီးတော့ဂတိကဝတ်ပြုတ်ပြီးတော့အဲ့ဒီဖဲကျိုးနေနဲ့ထားခဲ့အဲ့ဒီဖဲကျိုးနေနဲ့ချိန်ခိုင်းတယ်အဲ့ဒီဂတိထားခဲ့ဒါနဲ့သူတို့ကသွားတယ်နော်၃ရက်ပို့ပြီးအားလုံးသိတယ်မယ်နော်တစ်ချိန်မှာသူတို့ကအဲ့ဒီမြို့ကိုသိတဲ့ခါမှာကြီးမားဆိုအောင်နေတယ်ဒါနဲ့သူတို့ကတတ်မဲ့သူတွေကအိမ်ထဲကသူတွေပစ္စည်းအားလုံးတယောက်မှမချင်စင်တယ်ပစ္စည်းအားလုံးယူလို့အမိန့်ထုတ်တဲ့ခါမှာတတ်တယ်ရှင်းတယ်ဒါပေမဲ့မှားချချက်တစ်ခုရှိတယ်အိမ်တဲ့အိမ်ရဲ့ဗရင်တကားဝမှာကျိုးစားအနီလေးချိတ်ထားတယ်အဲ့ဒီကျိုးစားအနီလေးကိုတွေ့ရင်တော့အဲ့ဒီအိမ်ထဲမှာရှိတဲ့ဘသူ့ကိုမှမတတ်ရဘူးနော်ဆိုတာကိုသူအားလုံးသိတယ်ဆိုတော့သူတို့ရှင်းတယ်ပစ္စည်းတွေယူတယ်ဒါပေမဲ့သူတို့ကြည့်တာပါလေဒီအိမ်မှာကျိုးမိစားရှိလားမရှိဘူးလားဆိုတာပဲကြည့်တယ်သူကမရှိဝင်ဟဲ့အကုန်သိနေအကုန်လုံးတတ်တယ်ဖြက်စီးတယ်အကုန်ယူတယ်ပြီးတော့လည်းကမှနောက်တိန်ဝင်တယ်ဒါပေမဲ့သူတို့အဲ့ဒီရာခက်အိမ်လေးရောက်ကြည့်ရမှာမကျိုးနေစားလေးမဖြစ်သေးဘူးငါတို့ဒီအိမ်ဝင်လို့ဖြစ်သေးပြန်ထွက်သွားတယ်နောက်တစ်ခွက်လာတယ်ဘေးနာအိမ်တွေအကုန်လုံးရှင်းတယ်ဒီအိမ်ကိုတွေ့တဲ့အခါမှာကျိုးနေစားလေးဒီအိမ်ငါတို့ကြော်သွားရအောင်နောက်တစ်ခွက်လာတယ်ဒီအိမ်ကိုကြည့်တဲ့အခါမှာကျိုးနေစားလေးငါတို့ဒီအိမ်ကိုကြော်ရအောင်လူအားလုံးတော့သူတို့ရဲ့လာပြီးတော့သိမ့်ပိုက်တဲ့သူအားလုံးကအဲ့ဒီကျိုးနေစားလေးချထားတဲ့အိမ်ကိုအားလုံးကြော်သွားတယ်အားလုံးကကြော်သွားတယ်မတတ်ဘူးမရှင်းဘူးပစ္စည်းမယူဘူးဘာမှမဖြတ်စီဘူးသွားတယ်သူတွေမကပဲနဲ့သူခေါ်ထားတဲ့ဘသူပဲဖြစ်ဖြစ်အဲ့ဒီအိမ်ထဲမှာရှိတဲ့သူတွေကလွတ်မြောက်ခြင်းရတယ်အာမင်ဒီနေ့အဲ့ဒီကျိုးနီစာလေးကဘာအနေနဲ့ကျွန်တော်ပုံဆောင်ခြင်းလဲဆိုတော့ယေရှုခရစ်တော်ရဲ့အသွေးတော်ဖြစ်တယ်ဟာလေလုယာဟာလေလုယာတဲ့ရဲ့တက်တာမှာတင်မိပါအရင်ကတင့်ကိုတညိုးထိုးပြီးတော့နေဘယ်သွားကောင်းကြီးရမယ်သူမဟုတ်နေမလေးရှားမကောင်းလို့အမေရိကပဲသွားဘယ်ပဲသွားနေကဘယ်တော့မှကောင်းစားမဲ့သူမဟုတ်ဘူးလို့တင့်ကိုဘယ်သူကချိန်ခဲ့တယ်တင်ရန်ချစ်ပြီးတင်အားကိုတဲ့တင့်ကိုချစ်မဲ့ထင်ထားတဲ့တင့်မိပါနော်အေးကသူ့သားရင်းကိုသူ့မြေးရင်းကိုသူ့ကိုယ်တိုင်ချိန်ခဲ့တယ်ဒီနေ့တင့်ဘိုးဘွားတွေကတင့်ကိုဘယ်လိုမျိုးများချိန်ခဲ့တယ်တော်တော်သိဘိုးဘွားတွေထဲမှာယေရှုခရစ်တော်ကိုမယုံကြည်ဘဲနဲ့တရားမရတဲ့ကိုကိုးကွယ်ခဲ့တဲ့မျိုးဆက်ဗနဆက်ရှိခဲ့တယ်။တင်းရဲ့တက်တာမှာဘယ်လိုဘသူတွေကဘယ်ကနေတစ်ခါမှတော့မမြင်ဘူးသေးတဲ့ကိုယ့်ရဲ့ဘိုးတွေမမြင်ခဲ့တဲ့ဘိုးတွေကဘာတွေများလုပ်ခဲ့တယ်။ဒါပေမဲ့မစိုးရိမ်နဲ့။အဲ့ဒီယာခက်ကပြည်တစားလှုပ်လို့ဘာလို့များနေရဲ့နောက်ကြောင်မကောင်းဘူးကနေကဘာမှမထူးတတ်ပြစ်မဲ့မဟုတ်ဘူး။ကြည့်တဲ့ချိန်မှာတတ်မဲ့သူလာတဲ့ခါမှာကြည့်တာကယာခက်ရဲ့ကောင်းခြင်းမကောင်းခြင်းမကြည့်တော့သူ့ရဲ့လောက်ကင်ကိုမကြည့်တော့ဘူးသူ့ရဲ့မျိုးရိုးကိုမကြည့်တော့ဘူးအဲ့ဒီအိမ်မှာချိတ်ဆွဲထားတဲ့ဖဲကြိုးနီလေးကိုပဲလိုက်ရှာတာဖြစ်တယ်ဟာလေလုယာဒီနေ့တင့်ရဲ့အသက်တာတင့်မိသားစုတင့်မျိုးနွယ်မှာလေ
ဟာဟိုယာတူဒီယာတူရှိတာဟိုယာတူမရှိလို့ငါတို့ကဆုံးရှုံးပဲအဲ့ဒါမဟုတ်ဘူးသင်တက်တာမှာဖဲကြိုးညီလေးချိန်ထားပြီလားဆိုတာပဲဘုရားကစိတ်ဝင်စားတယ်အာမင်ဟာလေလုယာဟာလေလုယာအနာမရှိသူပြောရအောင်သင်မိသားစုမှာဖဲကြိုးညီလေးချိန်ထားပြီလားလို့ပြောပါဦးအာမင်ဟာလေလုယာဒီနေ့လက်ခုပ်တီးလက်ဖျားကိုရှင်မွမ်းရအောင်ဟာလေလုယာသင်ရဲ့အသက်တာယာခက်ကတကယ်ဆိုပြည်စားမျိုးရိုးအဲ့လိုပဲသွားတာနော်သူ့မျိုးရိုးကကောင်းတဲ့မျိုးရိုးဖြစ်လာကြတခုမှမရှိဘူးပြည်စားဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်ကြီးချပြီးတော့သူ့ရဲ့အသက်နဲ့ရင်းပြီးတော့ဘုရားရဲ့လူတွေကိုလက်ခံပြီးတော့သူ့ရဲ့ဘဝကျမ်းစာထဲမှာကြည့်ယာခက်နဲ့သူ့ရဲ့မျိုးနွယ်တွေကဘုရားရဲ့လူမျိုးတွေနဲ့အတူတူနေခွင့်ရပါတယ်အာမင်အတူတူနေခွင့်တကယ်သူတို့ရဲ့မျိုးနွယ်လိုမျိုးဖြစ်သွားတယ်ဘယ်လောက်ထိအောင်ဖြစ်သွားလဲဆိုတော့ယာခက်ရဲ့မျိုးရိုးကဘယ်လိုပြောင်းသွားလဲဆိုတော့မကောင်းတဲ့မျိုးရိုးပြည်စားမျိုးရိုးကနေဘုရားရဲ့လူမျိုးတဲကိုဝင်ခွင့်ရသွားပြီးတော့ရှင်မဿဲအခန်းကြီး1အငယ်1ကနေကြည့်ရင်အာဗြဟံနဲ့ဒါဝိဒ်တို့မှာဆင်းသက်တော်မူသောယေရှုခရစ်ဆွေတော်စဉ်မျိုးတော်ဆက်ဆင်းမှုကားတဲ့အာဗြဟံနဲ့ဆင်းသက်လာတဲ့ယေရှုခရစ်တော်ရဲ့မျိုးရိုးစဉ်ဆက်ကိုပြန်လေ့လာကြည့်တဲ့အခါမှာအာဗြဟံသားဣဇက်သားယာကုပ်သားယူဒမှစ၍ညီနောင်တစုတဖြည်းဖြည်းဆင်းသက်လာပြီးတော့အဲ့ဒီမှာဆာလမုန်ဆိုတာကအဲ့ဒီတရှိုနှစ်ယောက်ထဲကတစ်ယောက်ဖြစ်အဲ့ဒီမျိုးကိုလာပြီးတော့စုံစမ်းတဲ့တရှိုထဲကတစ်ယောက်ဖြစ်တယ်ဆာလမုန်ဆိုတာဆာလမုန်ဒီမိမိခင်ပွန်းယာခက်တွေမြင်သောသားဘောဇယာခက်ကပြည်စားမျိုးနွယ်ထဲကနေဖခင်ရဲ့မျိုးနွယ်ထဲကိုစပြီးဝင်လာတာဖြစ်တယ်ဟာလေလုယာဟာလေလုယာကျမ်းစာထဲမှာအမျိုးသမီးတွေကိုမှတ်တမ်းတင်တာတော်တော်နည်းပါတယ်ကျွန်တော်တို့ချင်းလူမျိုးတွေဆိုရင်လည်းเนาะချင်းထဲမှာတော်တော်လေး serious ဖြစ်တဲ့เนาะချင်းလူမျိုးတွေဆိုရင်ယောက်ျားလေးဘက်ကတော်တော်များပါတော်တော်များယောက်ျားလေးရဲ့မျိုးနွယ်ကိုပဲယူတယ်ဥပမာမိန်းကလေးတွေကသူတို့ယောက်ျားမရခင်ဘာမျိုးနွယ်ပေါ့ဘလို့ပဲရှိပါစေယောက်ျားရသွားပြီဆိုရင်အဲ့ဒီယောက်ျားရဲ့မျိုးနွယ်ဖြစ်သွားသူတို့ကကျမ်းစာထဲမှာအမျိုးသမီးတချို့အကြောင်းကိုပဲမှတ်တမ်းတယ်တချို့ကအမျိုးသမီးတစ်ယောက်နာမည်တော်မပါဘူးဆိုအဲ့ဒီထဲမှာရှင်မဿဲခရစ်ရဲ့အစမှာမှတ်တမ်းတင်ရလောက်ဘသူပါလာလဲဆိုတော့ဆာလမုန်ဒီမိမိခင်မောယာခတ်တွင်မြင်သောသားဘောဇဒီမိမိခင်မောရုဒတွင်မြင်သောသားဩဘက်သားယေရှဲသားဒါဝိမင်းကြီးဒီဒါဝိမင်းကြီးစင်သက်အဲ့ဒီကဒီယေရှုခရစ်တော်ဒီစင်သက်လာတယ်ယာခတ်သူ့ရဲ့ကြိုးစားမှုသူ့ရဲ့ယက်တီမှုသူ့ရဲ့ဖြစ်တည်မှုကပြည့်စုံပဲဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်ရဲ့မျိုးနွယ်တဲ့ကိုဝင်သွားစေတာကသူ့ရဲ့အချိန်မှာဆုံးဖြတ်ချက်ကြောင့်ဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ကျွန်တော်တို့ကအဖြစ်သားတွေဒီမှာရှိတဲ့သူအားလုံးအဖြစ်သားတွေဒါပေမဲ့တစ်ချိန်မှာယာခက်ကဲတော့ကျွန်တော်တို့ကငါဒီနေ့တော့ငါဘဝကိုအစိုးနဲ့အဖြစ်တင်နဲ့မကောင်းတာတွေနဲ့နှိမ့်မွန်းတာငါရက်တော့မယ်ငါပြည့်စားလုပ်ပြီးတော့ငါမကောင်းတာတွေလုပ်ပြီးတော့အဖြစ်တရားထဲမှာနှိမ့်မွန်းတာငါရက်တော့မယ်ဒီနေ့ကစပြီးတော့ငါယေရှုခရစ်တော်ကိုလက်ခံတော့မယ်ဆိုပြီးတော့ကျွန်တော်အားလုံးယေရှုခရစ်တော်ကိုလက်ခံပြီးတော့ယေရှုနဲ့တွားမယ်ဆိုရင်သင်ဒီယေရှုခရစ်တော်ရဲ့မျိုးနွယ်ထဲမှာပါခွင့်ရသွားတော့သူဖြစ်တယ်။ဟာလေလုယာလက်ကိုဒီအားပါခေါင်းကြည့်ပါသင်ရဲ့မျိုးနွယ်ကစီးကြိုဖြစ်ခဲ့တဲ့မျိုးနွယ်လားသင်ရဲ့မျိုးနွယ်ကလေဖြတ်ခဲ့တဲ့မျိုးနွယ်လားသင်ရဲ့မျိုးရိုးစင်ဆက်ကကင်ဆာနဲ့သေတဲ့မျိုးရိုးလားသင်ရဲ့မျိုးရိုးကအိမ်ထောင်ကွဲတဲ့မျိုးရိုးလားသင်ရဲ့မျိုးရိုးကဘာလုံးမအောင်မြင်တဲ့မျိုးရိုးလားရှိတယ်နော်ဘာလုံးမအောင်မြင်ဘူးတခုဆိုလဲသူ့လေကြမှာပဲကန်ဆိုးမအောင်ကြပြီးတော့ဒီနေ့သင်ရဲ့တက်တာမှာကန်ဆိုးတာကန်ကောင်းတာလောက်ကသင်ရဲ့ဘဝကိုမတက်ရောက်ဖို့ယေရှုခရစ်တော်ကရွေးထုတ်ပြီးသားဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်ယာခက်ကဆုံးဖြတ်လာတယ်ဖြစ်တော့ငါရဲ့တက်တာဒီတိုင်းဆိုရင်တော့ဒါကြောင့်အဲ့ဒီပြည်စာမဖြစ်တော့တဲ့အပြင်သူကဖခင်ရဲ့လူမျိုးဖြစ်တဲ့ဆာလမုန်နဲ့လက်ထပ်လာပြီးတော့သူကနေစပြီးတော့ဒါဝိမင်းကြီးစင်သက်လာတယ်။သင်ကိုကြည့်တဲ့အခါမှာငါမျိုးရိုးတွေကနေယာဒူးကြီးရဲ့သူပေါ်လာပါမလားပေါ့။ငါမျိုးရိုးတွေကနေဆရာဝန်ကြီးတွေထွက်လာနိုင်ပါမလား။
ငါမျိုးရိုးတွေကတကယ်တော်တဲ့ဖျားသုံးပြတဲ့တရားဟောဆရာကြီးတွေထွက်လာနိုင်ပါမလားငါမျိုးရိုးတွေကနေနိုင်ငံနဲ့ချီပြီးတော့အသုံးပြုတဲ့ဖျားချီးမြောက်တဲ့စီးပွားရေးသမားတွေပေါ်ထွက်လာပါမလားယာခတ်အဲ့ဒီနေ့ကဆုံးဖြတ်ချက်မှားခဲ့ရင်တချို့နေရာကိုဒီမှာရှိတဲ့သားလေးဖန်လိုက်ဆိုရင်သူ့နိုင်ငံကသူ့ကိုလက်တလောတော့ငွေတွေအများကြီးပေးပါရွှေတွင်းကားတွေပေးပါမင်းကငါတို့နိုင်ငံကိုကယ်ခဲ့တာမင်းကငါတို့နိုင်ငံအတွက်ကျေးဇူးရှင်ပဲရောဆိုပြီးတော့ကြီးမားတဲ့ဆုလက်တွေချတယ်ဒါပေမဲ့အဲ့ဒီဆုလက်ထက်သူ့ရဲ့အနာဂတ်သူ့ရဲ့မျိုးဆက်သူ့ရဲ့ထာဝရတည်တည်မဲ့အရာကိုပဲသူရွေးခဲ့တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲကြောင့်ဒီနေ့သင်မမြင်လိုက်ဘူးတဲ့သင်ရဲ့ဘိုးဘေးသင်မမြင်ခဲ့ဘူးတဲ့သင်ရဲ့မိဘတွေတချို့တွေကမိဘမဲ့ကိုမိဘတွေငယ်ငယ်ရွယ်နဲ့ဆုံးပါတဲ့မျိုးရှိတယ်သူတို့ကိုယ့်ရဲ့သားသမီးတွေကမူရစေဝါထဲမှာပဲကျင်လည်ပြီးတော့ဥပမာမူရစေဝါနဲ့ကျင်လည်ခဲ့တဲ့သူကသူ့သားတွေမွေးလာတဲ့ခါမှာလေသူ့ရဲ့သားတွေထဲမှာမူရစေဝါနဲ့တည်သွားတဲ့သူမူရစေဝါနဲ့ထောင်ကျတဲ့သူအများကြီးဖြစ်လာတယ်ဒါကအမှုမဲ့မဟုတ်ဘူးဆိုတာနားလည်စေချင်ဒါကမတော်တဆမဟုတ်ဘူးဆိုတာနားလည်စေချင်တယ်ဒါကမျိုးရိုးချိန်ချင်းဖြစ်တယ်ဒီနေ့သင်ရဲ့မျိုးရိုးကဘာမျိုးရိုးလဲကျွန်တော်မသိဘူးဒါပေမဲ့သင်အသိဆုံးဖြစ်တယ်သင်ရဲ့မျိုးရိုးထဲမှာဘယ်အရာကသင်တို့ကိုဒုက္ခပေးဆုံးလဲဆိုတာကျွန်တော်မသိဘူးသို့တော်ဖခင်သိတယ်သင်သိဆုံးဖြစ်တယ်အာမင်ဒီနေ့သင်တက်တာမှာတချို့တွေကကြောင်းပြီးပဲနဲ့ဝယ်မရပဲနဲ့ကြောင်းထွက်ခဲ့ရတဲ့သူတွေကပြန်စဉ်းစားကြည့်သင်တို့မျိုးရိုးထဲမှာသင်တယောက်တည်းမဟုတ်ဘူးသင်ဦးလေးတယောက်တည်းမဟုတ်ဘူးသင်တော်တယောက်တည်းမဟုတ်ဘူးကြည့်လိုက်ရင်အဲ့လိုမျိုးအများကြီးရှိနိုင်တယ်သင်ရဲ့မျိုးရိုးထဲမှာကြည့်လိုက်လို့ရှိရင်မျက်နှာသာမရတဲ့မျိုးရိုးလူကဟိုကတော့လည်းအလုပ်ပြုတ်တယ်ဒီအလုပ်လည်းအလုပ်ပြုတ်တယ်ဟိုဆိုလည်းအလုပ်ကအဆင်မပြေအဲ့လိုဖြစ်တာကအမှုမမဟုတ်ဘူးသူတယောက်တည်းလည်းမဟုတ်ဘူး2ယောက်3ယောက်ရှိသလားသင်ရဲ့မိသားစုထဲမှာမျိုးရိုးထဲမှာအိမ်တော်ကွဲခဲ့တာဒီတွဲပဲပေါ့ငါတို့ဦးလေးတွေလို့ဖြစ်တယ်ငါတို့အဖိုးတော်တွေလို့ဖြစ်တယ်ငါတို့အိမ်တော်20 30ဖြစ်တဲ့မျိုးရိုးလားတော့မဟုတ်တာသမီးမလိမ္မာတဲ့မျိုးရိုးလားတော့မဟုတ်မွေးစေဝါဆွဲတတ်တဲ့မျိုးရိုးလားတော့မဟုတ်အကျွေးရှိတဲ့မျိုးရိုးအလုပ်ကောင်းတယ်ဒါပေမဲ့အကျွေးရှိနေတော့မယ်ကောင်းနေတဲ့ခံစားရတယ်ဒါပေမဲ့အကျွေးရှိနေတော့မယ်ဒါဆိုရင်တော့တစ်ခုခုတော့စဉ်းစားဖို့လိုပြီသင်ရဲ့မိသားစုထဲမှာဘယ်အရာအဖြစ်ကြိမ်ချင်းအမင်္ဂလာဝင်လာတော့လဲဟေရုမင်းကတော့သူတို့ရဲ့ခေတ်ဆက်ယေရှုကိုညှင်းပယ်တယ်ဘုရားရဲ့လူတွေကိုညှင်းပယ်တယ်နှိမ့်ချင်းဆရာယောဟန်ကိုကောင်းဖြတ်တတ်တယ်တမန်တော်ကြီးရှင်ပေါလုအကြီးကျယ်ဟောတယ်ပြောင်းလဲခံပြီးပဲဖြစ်တယ်မပြောင်းလဲသွားဘူးဒီနေ့သင်ရဲ့အသက်တာကပြောင်းလဲလူနီးပါးပဲဖြစ်ဖို့များလို့တော့မရှိပဲနဲ့ရာခက်ကဲ့သို့မှန်ကန်တဲ့ဆုံးဖြတ်ချက်ကိုကျွန်တော်ကြားရအောင်အာမင်ဟာလေလုယာရာခက်ကဲ့သို့ကျွန်တော်မှန်ကန်တဲ့ဆုံးဖြတ်ချက်ကိုချရအောင်ဟာလေလုယာဒီမှာကျွန်တော်အားလုံးကနေမတည့်ရအောင်ဒါမတည့်ရအောင်ဒီသတင်းစကားကဘာကြောင့်ဘုရားကပြောစေတယ်ကျွန်တော်နားမလည်ဘူးဒါပေမဲ့တင့်မှာတကယ်လိုတဲ့ရာဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်အာမင်ဒီထဲမှာရှိတဲ့သူတွေကတယောက်ဒီနှုတ်ကပတ်တော်အဖြစ်လွတ်မြောက်သွားတယ်ဆိုကျွန်တော်ဒီနေရာကိုလာပြီးဒီစကားပြောတာတန်တယ်လို့ကျွန်တော်ယုံကြည်တယ်အာမင်ဟာလေလုယာဟာလေလုယာဘာလို့လဲဖခင်ကသူ့စိတ်တော်နဲ့တွေ့သွားတဲ့တယောက်ရပြီဆိုတာနဲ့သူ့မှာစိတ်လှုပ်ရှားနေပြီဒီတယောက်ငါနဲ့မှန်ကန်စွာသွားဖို့ဆုံးဖြစ်တယ်ငါ့ကိုလက်ခံတယ်အဲ့ဒီအတွက်သူ့ရဲ့အသက်တာမှာငါဆွေစဉ်မျိုးဆက်အထောင်တောင်းထိငါကောင်းကြီးပေးရမယ်လို့သူကစစိတ်လှုပ်ရှားနေဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒီခန်းထဲမှာလူရာခဏပဲရှိတော်လေးပဲကျွန်တော်တို့မမြင်နိုင်သေးတဲ့မျိုးဆက်အတောင်းထိဘုရားကကောင်းကြီးပေးဖို့စိတ်ဖြစ်နေတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ပုံပေးချင်တယ်သင်တန်းပြီးသွားရင်သင်တန်းပြီးတဲ့ဆရာတိုင်းကအော်တော်လုပ်ပဲတရားပြီးတဲ့ဆရာတရားပြီးတဲ့အတိုင်းပြီးတဲ့အချိန်တိုင်းမှာအော်တော်ခေါ်တယ်သွားလိုက်မယ်တော့ကြတော့လူနေနေမှာဆိုလို့ထွက်ပေးတာမျိုးလည်းမလုပ်ပါနဲ့ဒါကကျွန်တော်တို့မဟုတ်အာမင်ရာခတ်ဆုံးဖြတ်လိုက်တာလေတော်တော်လေးတော့ယဉ်လိုက်ရတယ်ရာခတ်ကတကယ်လို့များမိသွားလို့တိသွားရင်သူတက်ခါမှာဒါပေမဲ့သူ့ဘဝမှာကြီးမားတဲ့ဆုံးဖြတ်ချက်ချလိုက်တယ်ဒီနေ့သင်နားမလည်နိုင်ပဲနဲ့သင်ဘဝမှာမအောင်မြင်တာမျိုးရိုးချင်းကြောင့်ဖြစ်နေတယ်။သင်စဉ်းစားလို့မရငါဘွားကဘာဖြစ်လို့အဲ့လောက်တောင်မှပိတ်နေတာလဲ။ဒီနေ့
တင်မသိခဲ့တဲ့မျိုးရိုးချိန်ချင်းတွေကြောင့်ဖြစ်နေပါတယ်တင်နေတိုင်းနေရကြတဲ့ဟာငါတို့မိသားစုကကွာဘယ်တော့မှတောင်းမီချမ်းပါတယ်ဆိုမှမရှိနိုင်ငါတို့မိသားစုကဘယ်တော့မှပျော်စရာကောင်းတယ်ဆိုမှမရှိနိုင်ငါတို့အဖေမေကအမြဲတမ်းရံဖြစ်တယ်ငါတို့ဖိုးတွေတော့လည်းလို့ပဲအမြဲတမ်းအဖိုးတွေဖွားတွေရံဖြစ်တယ်ငါအဖေမေလည်းအမြဲတမ်းရံဖြစ်တယ်ဝေးလာတဲ့ခါမှာတင်ကိုယ်တိုင်ရောအခုချိန်မှာတင်ရဲ့အိမ်တော်ရဲ့အစပြေတဲ့အရာကတင်မိသားစုတွေပါနေသေးတယ်လားအဲ့ဒါကိုဖြစ်တော့ဘူးဆိုရင်တင်မွေးလာတဲ့သားသမီးတွေလည်းတင်လိုမျိုးပဲဆက်ဖြစ်နေအောင်ပါပဲဒါပေမဲ့ချစ်စရာကောင်းတဲ့ယေရှုခရစ်တော်ကလူတစ်ယောက်အားဖြင့်ကျွန်တော်တို့လူသားတွေဘဝတဲ့ကိုမကောင်းတဲ့ချိန်ချင်းဝင်လာတဲ့ကဲ့သို့လူသားတစ်ယောက်ဖြစ်တဲ့ယေရှုခရစ်တော်ကအချိန်မှာကျွန်တော်တို့အတွက်တေကောခန်းကြီးကျမ်းစာဖတ်တယ်ကျွန်တော်ဒီဘဝတွေမှာဖတ်ပေးမယ်တေကောခန်းကြီး15ငွေ20မှာတေကောခန်းကြီး15ငွေ20မှာလူပေါင်းတို့သည်အာရန်အားဖြင့်သင်ခြင်းသို့ရောက်တည်နည်းတူလူအပေါင်းတို့သည်ခရစ်တော်အားဖြင့်အသက်ရှင်ခြင်းသို့ရောက်ရကြတယ်ဟာလေလုယာဟာလေလုယာဟာလေလုယာတင်အဖို့တယောက်ကမဟုတ်တာလုပ်ခဲ့လို့တင်တို့မျိုးရိုးတစ်ခုလုံးခံနေရမှာဥမာဂျပန်လူမျိုးတွေကလည်းသူတို့နေချစ်ခဲ့တဲ့နိုင်ငံတွေတွားတောင်းပန်တယ်နော်ကြားဘူးလားမသိဘူး။ဘာလဲမြန်မာပြည်လဲလာပြီးတော့တောင်းပန်တယ်ငါတို့အဘိုးတွေအဖေးတွေကမင်းတို့နိုင်ငံကိုကြုံပြုခဲ့တယ်မင်းတို့နိုင်ငံကိုညှင်းဆဲခဲ့တယ်နှိပ်စက်ခဲ့တယ်တတ်ခဲ့တယ်ငါတို့ကိုခွင့်လွှတ်ပါဘုရားကိုမသိတဲ့သူတွေတော့အဲ့ဒီမျိုးရိုးချိန်ချင်းကြောင်းနားလေတယ်သူတို့လာပြီးတောင်းပန်တယ်သူတို့ကျူးကျော်ခဲ့တဲ့နိုင်ငံတွေကိုတွားပြီးသူတို့တောင်းပန်တယ်ငါတို့ကိုခွင့်လွှတ်ပါကွာငါတို့မင်းတို့အဘိုးတွေဟာငါတို့ဘာမှမလုပ်လေငါတို့အရင်ကောင်းတယ်လေဂျပန်နဲ့ငါတို့လည်းအရင်မဟုတ်ဘူးမင်းတို့မမြင်ဘူးတဲ့မင်းတို့အဘိုးတွေကိုငါတို့ညှင်းဆဲခဲ့တယ်မင်းတို့မမြင်ဘူးခဲ့တဲ့မင်းတို့ဖွားတွေကိုငါတို့ရိုက်နှက်ခဲ့တယ်ညှင်းဆဲခဲ့ပြီငါတို့ကိုခွင့်လွှတ်ပါတောင်းပန်ဒီနေ့တင်မသိခဲ့တဲ့တင်မမြင်ဘူးခဲ့တဲ့တင်ရဲ့အဘိုးတင်ရဲ့အဖိုးတင်ရဲ့အဖေကလုပ်ခဲ့တယ်အော်ငါသိပြီငါတို့မိသားစုဒီလောက်တောင်မှကောင်းကြီးပိတ်နေတာဒီလောက်ထိငါတို့မကောင်းတာကြုံနေတာအဲ့ဒီချိန်ချင်းကြောက်ပဲဆိုတော့ယခုချိန်မှာပဲလေတင်သိနေပြီလို့ကျွန်တော်ယုံကြည်တယ်အာမင်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ရဲ့အချိန်က4နာရီထိဖြစ်တယ်ဆိုတော့ကျွန်တော်တို့စက္ကန့်ရင်းနဲ့ထိုအဖြစ်တရားရဲ့အခါထိုချိန်ချင်းအားလုံးကိုကျွန်တော်တို့ဖျက်ပစ်ဖို့ကောင်းဆုံးထိဖြစ်တယ်worship ဖွဲ့ရလာမှာကျွန်တော်တို့အရှင်တကူ